Ini Dharana Roni Natong Gaya Chau Se Gunni Koza Degi Tatong Dunya Kondese Shikunni Wagong Lazan Tong Ye Natong Se Chau Ku Shila Vai Chau Ye Sini Ni Legen Kakalama Singapore Nainga Mogo Wipatana Dea Zene Dongazem Jamboye Piba Poegwete Tissa Parami Damaji Dama Chimu Biro Chimpajari Don't ya don't change now. Tanida, Wipatana, Lubedia Saka, Tamadana, Tema Fifi, don't yet da Nidia Saka, Nayada, Yaja, Diabwe, see them, Ujano Rigini. But I was own name, Peter Bondro. Yes, what Pia Hope Yada, Muede, Dia did another road, now you Jinu Jizame. Diaro, I am Jujaya, no? That was in no Yajan Kama, homemade Dea, Tanai, Sangamini, Jim, with a homemade Kuluni again, and again, order Deamaro, meaning as a love Tanai, Niva, love, Jim, Biro. I was in a changing or Gilada Kama, Tilo Dearo, lady. Margin Chowjing Long, she may walk. The Gaidiga Pomo Yao Don so be the Amian Naya Manepsian was in the hour lazy down low time. And the Sierra left John and the hour is as I had it, and the time she looked Pemani and the Damelo done in the loud of left Jordan. The chain to lady Horejima, Genoa. Jaoya lady Pugo, Suzu Sicily, Pietozi now. Longer than Gani Loga, Rina Country Clama, Ugeno, Body Beckia, Dea Suviro, Coneye, Deado, Kunapo Hoda, Eraliga, Madame Pianino. Could the Asagama leve Lule Hobioje lady the cook, Suzu Sicily, Piesidia now. Tilo Hobioje Lisu City Pipozora. They are not a Pokuri Poma leve, Nai Muti. No Hoya and Letava, no Lamboma. Job your native Peter go Hoyarane, the Mayonette DCC, they are to the Pokuri Hoyara. Kalaja Chem do Kalaja Chem do the Kajaro, Bazaga Tolare, Sagajan leve, Tapiro, Matu. The Kudilo Nin saying Pinirejima, Zenga. Is it another Joya lady, Pura, Bubiro, a simply. But I could Babio Genaro, who was up your Uzenga Senagate. The Babio Generator Uzeno Anda Putuzin, Cleana Putuzin, sorry, Putuzin ego. A sentence of Bira, Pedro Ado Jaurina Ludadego. Send down queer in Yama. That's what Viaga, a tinian will keep below, a send down queer looks so Javas. Send down queries, Quajan below Sassana will give a bit of Pura Mona. Ludia Putus in the area so that send down to Wamala, do no Putus Soraga. Kilidarim Yalo ne Poco. Putu Kilidis and Diti Putus and no. Pulamuri, Yanamuri, Shutremuri, alone Yare Lulu, Daputus and Lupura. Ria Jaro, Shushin, the Sita Gap, Shushin, Mutan Shemu, Mimiamu, Shida, Ogoriuda, Ria Lupura. The Lurio Alumio, Pinchar and Yama. Through ye Sita, through ye Athenian with Gibiro, Pinchar. The Butus and Biro, Ria Maro Ujeno. Dodava Ria Shide, the Graga Ria Shide, Naga Ria Shide, Yana Ria Shide, Jamia Lemio Dagove, no, Todabadi Mekana, Todavan Bogo, Todabadi Pelatan Bogo, Elo Quemission, Shimio Pietano. The Butuzin with Jalo Blue Quevian Soro, Anda Butuzine, Galeana Butuzin. The Anda Sora Pedro Alonale Vida, Abdinia Yesi, Machivene. And Yankani and Dal Luckily, I'm not so that. Come on at the bomb, yet at the bomb. The Buddhas in the Leve,
နော်ဉာဏ်မျက်စိကင်းနေတဲ့ပုထုဇဉ်နဲ့နော်ဉာဏ်မျက်စိရှိတဲ့ကောင်းမြတ်တဲ့ပုထုဇဉ်လို့ဒီလိုမျိုးကွဲပြားတယ်ပေါ့အဲ့တော့ကိုကအရိယာအဖြစ်ကိုဥတည်ချက်ထားပြီးတော့သူတော်အောင်လုပ်ကိုကြိုးစားအထောက်ကြရမယ်ဆိုတာလည်းအလုံးနားလည်းထားပြီးသားအဲ့လိုအရိယာစခန်းကိုတက်လန်းနိုင်ဖို့ရည်ရွယ်ချက်ထားပြီးတော့ကြိုးစားနေကြတဲ့တရားဓမ္မတို့ဦးဇင်းတို့အတွက်အန္တပုထုဇဉ်အဖြစ်ကနေကလျာဏပုထုဇဉ်အဖြစ်ကိုရောက်အောင်အရင်ကြိုးစားဖို့မလိုဘူးလားလိုတယ်အဲ့တော့ဦးဇင်းတို့ဒီကလျာဏပုထုဇဉ်အန္တပုထုဇဉ်ဆိုတာနဲ့ပတ်သက်ပြီးတော့နော်လေဒီဆိုဘုရားကြီးရေးသားတော်မူခဲ့တဲ့ခန္ဓာအာယရဏဓာတ်သစ္စာလင်္ကာကျမ်းစာအုပ်လေးတည်တည်လေးရှိအဲ့ဒီစာကိုဆရာကြီးကဘယ်လိုရည်ရွယ်ချက်နဲ့ရေးတာလဲဆိုတော့အန္တပုထုဇဉ်အဖြစ်ကနေကလျာဏပုထုဇဉ်အဖြစ်သို့ရောက်ရေးဆိုတဲ့ရည်ရွယ်ချက်နဲ့ရေးတာဟုတ်လားဦးဇင်းတို့ဒီကနေ့ကတိလက္ခဏာဝကအထက်ကရာမှာပြောထားတယ်တဲ့မြတ်စွာဘုရားကပုထုဇဉ်တွေကိုအန္တပုထုဇဉ်ကလျာဏပုထုဇဉ်လို့နှစ်မျိုးဟောထားတယ်ပေါ့အဲ့ဒီမှာအန္တပုထုဇဉ်ဆိုတာဘာပြောတာတော့ကလျာဏပုထုဇဉ်ဆိုတာဘယ်လိုပုဂ္ဂိုလ်ပြောတာတော့ဆိုတော့တထယတခန္ဓာဓာတုအာယတနာဓိတုဩဃဟပရိပု္ပ္ပာတယနာဓာရဏပစ္ဆွခဏာနိနတ္ထိအယံအန္တပုထုဇဏောတဲ့အဓိပ္ပာယ်ကဘာပြောတော့ခန္ဓာအာယတနာဓာတ်သစ္စာစတဲ့တရားတွေရဲ့အပေါ်မှာသင်ယူမှုမရှိဘူးမေးမြန်းမှုမရှိဘူးနားထောင်မှုမရှိဘူးမှတ်သားထားတာမရှိဘူးစဉ်းစားဆင်ခြင်တာမရှိဘူးအဲ့ဒါဆိုလို့ရှိရင်အဲ့ဒီပုဂ္ဂိုလ်ကိုအန္တပုထုဇဉ်လို့နားလည်ရမယ်တဲ့နော်ခန္ဓာအာယတနာဓာတ်သစ္စာစတဲ့နဲ့နေတဲ့တရားတွေရဲ့ပုံမှာ၅ချက်ပြောတာနော်သင်ယူမှုမရှိဘူးမေးမြန်းမှုမရှိဘူးနားထောင်မှုမရှိဘူးဆောင်းထားတာမှတ်ထားတာမရှိဘူးစဉ်းစားဆင်ခြင်တာမရှိဘူးအဲ့ဒါဆိုလို့ရှိရင်အဲ့ဒီပုဂ္ဂိုလ်ကိုအန္တပုထုဇဉ်လို့နားလည်ရအဲ့ဒီခန္ဓာအာယတနာဓာတ်သစ္စာစတဲ့လေးနဲ့တဲ့တရားတွေရဲ့ပုံမှာသင်ယူမှုရှိမယ်မေးမြန်းစုံစမ်းမှုရှိမယ်နားထောင်မှုရှိမယ်မှတ်သားထားတာတွေစောင့်ထားတာတွေရှိမယ်စဉ်းစားဆင်ခြင်ထားတာတွေရှိမယ်ဆိုရင်တော့သူ့ကိုကလျာဏပုထုဇဉ်လို့နားလည်ရမယ်တဲ့အဲ့တော့ဒကာဓမ္မတို့ဦးဇင်းတို့အန္တပုထုဇဉ်အဖြစ်ကနေကလျာဏပုထုဇဉ်အဖြစ်ကိုတက်လှမ်းကျင်တယ်ဆိုလို့ရှိရင်ခန္ဓာအာယတနာဓာတ်စတဲ့လေးနဲ့တဲ့တရားတွေရဲ့ပုံမှာတော့သင်ယူမှုမေးမြန်းမှုနာယူမှုမှတ်သားထားမှုစဉ်းစားဆင်ခြင်မှုဒါတွေရှိဖို့မလိုဘူးလားလိုတယ်ဒါကြောင့်မလို့ဦးဇင်းတို့ဒီကနေ့နော်ဒီတရားစခန်းလေးမှာကလျာဏပုထုဇဉ်ဖြစ်ရေးဆိုတဲ့နော်အနေထားတရားကိုရည်ရွယ်ပြီးတော့နော်ခန္ဓာအာယတနာဓာတ်သစ္စာပရိစ္ဆသမုပ္ပါဒီလေးနဲ့တဲ့အကြောင်းအရာတွေနဲ့ပတ်သက်ပြီးတော့တစ်ချိန်တစ်ချိန်ကိုနော်တစ်မျိုးဦးဇင်းတို့ပြောဖို့စီစဉ်ထားတော့ဒီနေ့ပထမဦးဆုံးနေ့မှာဒီအချိန်တိုတရားဟောလေးမှာဦးဇင်းကဘာပြောချင်လို့ဆိုတော့ခန္ဓာ၅ပါးနဲ့ပတ်သက်ပြီးတော့ပြောပါမယ်ခန္ဓာ၅ပါးနဲ့ပတ်သက်ပြီးတော့ပေတပေါင်းတော်အောင်တို့မှတ်သားထားမယ်လေ့လာမယ်စုံစမ်းမယ်ဒါကိုစဉ်းစားမယ်ဆင်ခြင်မယ်နားလည်မယ်ဆိုလို့ရှိရင်ကိုဟာကလျာဏပုထုဇဉ်ဆင်ရင်မဝင်နိုင်ဘူးလားဝင်နိုင်တယ်ဒီခန္ဓာဆိုတဲ့အသုံးအနှုန်းဒီခန္ဓာ၅ပါးဆိုတာနဲ့ပတ်သက်ပြီးတော့လည်းပဲထိုက်တဲ့အသိဉာဏ်တွေပိတ်တော့မှာရှိကြသေးတာပါမရှိသေးဘူးထင်လို့အသေးစမ်းလုပ်ပြီးတော့ပြောတာတော့မဟုတ်ပါဟုတ်လားတိုးတော်လည်းပဲဒီခန္ဓာ၅ပါးနဲ့ပတ်သက်ပြီးတော့နော်သင်ယူစရာတွေမှတ်သားစရာတွေကအလွန်တရာမှများပြားပါတယ်ဘုရင်တို့နိကေ9ရက်ထဲမှာတန်ယုတ်တနိကေဆိုတာရှိတယ်အဲ့ဒီတန်ယုတ်တနိကေထဲမှာနော်တန်ယုတ်5ကျမ်းထဲမှာခန္ဓာဝကတန်ယုတ်ပါဠိတော်ဆိုပြီးတော့စာအုပ်ကြီးတအုပ်ခန္ဓာ၅ပါးနဲ့ပတ်သက်ပြီးတော့အဲ့ဒါဟောထားတာတွေကိုကြီးမှတ်တမ်းတင်ထားနော်ဘယ်လောက်ကြည့်ပြန်လဲဆိုတာအဲ့ဒီတဲကမှဦးဇင်းတို့နော်တုတ်တန်2ပုဒ်3ပုဒ်လောက်ပဲထုတ်နှုတ်ပြီးတော့ဒီအချိန်တိုအတွင်းမှာပြောနိုင်မှာပါဟုတ်လားအဲ့တော့ဦးဇင်းတို့ခန္ဓာ၅ပါးဆိုတဲ့စကားကိုဘယ်ကနေစပြီးတော့ပြောရင်လဲဆိုတော့ခန္ဓာဆိုတဲ့စကားလုံးလေးကနေစပြီးတော့မှတ်သားကြည့်ရအောင်နော်ခန္ဓာဆိုတာဘယ်လိုအဓိပ္ပာယ်ရတော့ခန္ဓာဆိုတာအစုအဝေးအပေါင်းအစုအဖွဲ့အစည်းဒီလိုအဓိပ္ပာယ်ရတယ်ပေါင်းစုထားတာဖွဲ့စည်းထားတာဒါကိုဘာလို့ပြောတော့ခန္ဓာပြောတာဖောက်ပြန်တဲ့ရုပ်တဘာဝတရားလေးတွေစုစည်းနေတာဖွဲ့စည်းထားတာပေါင်းစုနေတာဒါကိုယူဘက်ခန္ဓာအလုံးနားလည်ပြီလားနော်မှတ်သားမှုခံစားမှုဝေဒနာတွေရဲ့အစုအဝေးအပေါင်းစုကိုကြတော့ဝေဒနာခန္ဓာမှတ်သားမှုတင်ညာတို့ရဲ့အစုအဝေးပေါင်းစုကိုကြတော့သင်္ညေခန္ဓာ
နော်စေတနာကောင်းဆောင်တဲ့ပြုလုပ်မှုစိတ်ဆော်မှုသင်္ခါရတရားတို့ရဲ့အစုအဝေးကိုကြတော့သင်္ခါရခန္ဓာတိမှုဝိညာဉ်တို့ရဲ့အစုအဝေးကိုကြတော့ဝိညာဉ်နဲ့ခန္ဓာအမြင်သိစိတ်ကြားသိစိတ်နာမ်သိစိတ်စားသိစိတ်ထိသိစိတ်ဒါတွေကိုနားလည်ရမယ်ဟုတ်လားအဲ့ဒီတိမှုဝိညာဉ်တွေရဲ့အစုအဝေးကိုဝိညာဉ်နဲ့ခန္ဓာဆိုပြီးတော့တရားဓမ္မတို့ဦးဇင်းတို့ရဲ့ဘဝကိုရုပ်အစုအဝေးကြီးတစ်ခုနဲ့နာမ်အစုအဝေးကြီး၄ခုပေါင်းစုပြီးတော့တည်ဆောက်ထားအောင်ရုပ်အစုအဝေးကြီးတစ်ခုကိုနာမ်အစုအဝေးကြီး၄ခုကအမိပြုတ်ပြီးတော့ဖြစ်ပေါ်ပြောင်းလဲနေကြတာအောင်ဒါကိုဘာပြောတော့ခန္ဓာ၅ပါးဟုတ်လားအလုံးနားလည်ပြီးသားအဲ့ဒီခန္ဓာ၅ပါးနဲ့ပတ်သက်ပြီးတော့မြတ်စွာဘုရားဟောပြထားတဲ့ဟောပြောချက်တွေကိုပဲဦးဇင်းတို့ကဦးစားပေးပြီးတော့ပြောမှာပါဒါကိုယ့်ရဲ့အယူအဆကိုယ့်ရဲ့အတွေးအမြင်ဆိုတာလည်းဘာမှသိပြီးတော့လောက်လာမရှိပါဘူးနော်မြတ်စွာဘုရားဟောပြတာကိုပဲဦးဇင်းတို့တဆင့်ပြန်ပြီးတော့ပြောပြမှာပါအဲ့ဒါဦးဇင်းတို့ခန္ဓာဝကတန်ရုပ်ပါဠိတော်မှာဓမ္မကတိကသုတ်တံဆိုပြီးတော့အဲ့ဒီခေါင်းစဉ်လေးတက်ပြီးတော့မှတ်တမ်းတင်ထားတဲ့သုတ်တံလေးတွေရှိတယ်အဲ့ဒီမှာယဟန်တစ်ပါးကမြတ်စွာဘုရားကိုမေးတာဗျ။ဘာမေးလဲဆိုတော့မြတ်စွာဘုရားတဲ့ကိတ္တဝတ္တနုခောပန္တိဓမ္မဂတိကောဟောတိအဘယ်မျှဖြင့်ဓမ္မဂတိကလို့ဆိုနိုင်ပါသလဲတဲ့။ဆိုလိုတာကဓမ္မဂတိကဆိုတာဘယ်လိုပုဂ္ဂိုလ်မျိုးကိုပြောတာတော့ဓမ္မဂတိကဆိုတဲ့နာမည်ကိုရဖို့အတွက်ဘယ်လိုအည်အသွေးမျိုးရှိရမှာတော့ဘယ်လိုပုဂ္ဂိုလ်မျိုးကိုဓမ္မဂတိကလို့ပြောတာတော့တဲ့။ဘေကုန်းတစ်ချက်။နောက်ဆက်ပြီးတော့မေးတယ်ကိတ္တဝတ္တဓမ္မာနုဓမ္မပရိပန္နောဟောတိသူတော်ကောင်းတရားကိုရဖို့အတွက်သူတော်ကောင်းတရားရခြင်းနဲ့ထိုက်တန်တဲ့သူတော်ကောင်းတရားအားလေျော်တဲ့အကျင့်ဆိုတာအဲ့ဒီအကျင့်ကိုကျင့်တဲ့ပုဂ္ဂိုလ်ဆိုတာဘယ်လိုပုဂ္ဂိုလ်မျိုးကိုပြောတာတော့တဲ့နော်ဓမ္မာနုဓမ္မပရိပတ္တိဆိုတာအခုပေတတို့တရားကျင့်တဲ့သူနော်ဓမ္မာနုဓမ္မပရိပတ္တိဆိုတဲ့ဒီအသုံးလုံးလေးကနားရင်ပြီးသားနော်လောကုတ္တရာတရား၉ပါးအားလေျော်သောအကျင့်နော်လေျော်တော်ဆိုတာလောကုတ္တရာတရား၉ပါးရဖို့အတွက်ထိုက်တန်တဲ့အကျင့်ဒါကိုဓမ္မနုဓမ္မပฏิပတ္တိအဲ့ဒီအကျင့်ကိုကျင့်တဲ့ပုဂ္ဂိုလ်ကိုဓမ္မနုဓမ္မပฏิပန္နသူတော်ကောင်းတရားရဖို့အတွက်ကျင့်နေတဲ့ပုဂ္ဂိုလ်သူတော်ကောင်းတရားနဲ့ထိုက်တန်အောင်သူတော်ကောင်းတရားရခြင်းနဲ့ထိုက်တန်အောင်ကျင့်သုံးနေတဲ့ပုဂ္ဂိုလ်ဒါဒုတိယမေးတာအဲ့ဒါပဲဘယ်လိုပုဂ္ဂိုလ်မျိုးကိုတရားကျင့်တဲ့ပုဂ္ဂိုလ်လို့ဆိုရမလဲတဲ့ဘုံဘုံတို့လည်းဒါတိုင်းပတ်သက်နေတဲ့ဒေသနာလို့ဆိုရမယ်နော်တရားဓမ္မတို့လည်းပဲအခုတရားအထုတ်ဖို့ရောက်လာတာဆိုတော့တရားဓမ္မတို့နဲ့လည်းပဲဒါတိုင်းပတ်သက်နေတဲ့ဒေသနာတစ်ခုဟုတ်လားနောက်ဆက်ပြီးတော့မေးတာကဒိဋ္ဌဓမ္မနိဗ္ဗာန်ပတ္တောတဲ့လောလောဆယ်အခုပြစ္ဆခတ်မှာနော်နိဗ္ဗာန်ချမ်းသာကိုရတဲ့ပုဂ္ဂိုလ်တကယ်ငြိမ်းချမ်းမှုအစစ်ကိုရတဲ့ပုဂ္ဂိုလ်နော်အဲ့ဒီလိုပုဂ္ဂိုလ်မျိုးကိုလည်းပဲဘယ်လိုပုဂ္ဂိုလ်မျိုးကိုအဲ့ဒါလိုအခုလောလောဆယ်နိဗ္ဗာန်ချမ်းသာကိုရတဲ့ပုဂ္ဂိုလ်လို့ဆိုနိုင်မလဲတဲ့မေကွန်း၃ချက်မေးတာနော်ဓမ္မဂတိကဆိုတာဘယ်လိုပုဂ္ဂိုလ်မျိုးလဲတရားကျင့်တဲ့ပုဂ္ဂိုလ်ဆိုတာဘယ်လိုပုဂ္ဂိုလ်မျိုးလဲအခုလောလောဆယ်နိဗ္ဗာန်ချမ်းသာကိုမျက်မှောက်ပြုရတယ်ဆိုတဲ့ပုဂ္ဂိုလ်ဟာဘယ်လိုပုဂ္ဂိုလ်မျိုးလဲလို့မေးတာမေးတဲ့အခါကျတော့မြတ်စွာဘုရားကဓမ္မဂတိကဆိုတာဘယ်လိုပုဂ္ဂိုလ်မျိုးကိုပြောတာလဲဆိုရင်တဲ့ခန္ဓာ၅ပါးရဲ့အပေါ်မှာနော်နေဗိရာယဝိရာဂာယဏိရောဓာယစကလုံးလေး၃လုံးသုံးတယ်မြတ်စွာဘုရားခန္ဓာ၅ပါးရဲ့ပေါ်မှာနေဗိရာယညီးငွေ့ဖို့ရန်အလုံးငါဝိရာဂာယစွဲမဲ့မှုကင်းဖို့ရန်အလုံးငါဏိရောဓာယခန္ဓာ၅ပါးချုပ်ပြောက်သွားဖို့ရန်အလုံးငါဓမ္မတရားကိုဒေတိတိဟောပြတယ်ဒီလိုပုဂ္ဂိုလ်မျိုးကိုအဲ့ဒါဓမ္မဂတိကလို့ဆိုရမယ်တဲ့ဟောဓမ္မဂတိကတွေမှာရှိရမယ်အရေးသွေးလို့လည်းမဆိုနိုင်ဘူးလားဆိုရင်နော်ခန္ဓာ၅ပါးရဲ့ပုံမှာညီငွေဖို့စွဲမဲ့မှုຢာကကင်းဖို့ခန္ဓာ၅ပါးချုပ်ငြိမ်းဖို့ဟောပြတဲ့ပုဂ္ဂိုလ်ကိုဓမ္မဂတိကလို့ဆိုရမယ်တဲ့ခန္ဓာ၅ပါးနဲ့ကင်ပြီးတော့ဟောတာနော်ဒီဒေသနာကအဲ့တော့ဓမ္မဂတိကနဲ့ပတ်သက်ပြီးတော့ပိဋကပေါင်းတော်တို့ဒါအချင်းချုပ်အဓိပ္ပာယ်ရှင်းသွားပြီပေါ့နော်ယူဘခန္ဓာဝေဒနာခန္ဓာသင်္ကြန်ခန္ဓာသင်္ခါရခန္ဓာဝိညာဉ်နဲ့ခန္ဓာဒီအစုဝေးကြီး၅ခုရဲ့ပုံမှာနော်ဒီအစုဝေးကြီး၅ခုရဲ့ပုံမှာမှန်မှန်ကန်ကန်သိမြင်ပြီးတော့ဒါဟာညီးငွေ့စရာပဲဆိုတဲ့အမြင်မှန်ရအောင်ဟောပြနိုင်ဖို့လိုတယ်ပေါ့ဒီခန္ဓာ၅ပါးရဲ့ပုံမှာ
ဒါဟာမမောပေါ်ရကောင်းတဲ့အရာတစ်ခုမဟုတ်ဘူးစွန့်ပစ်သွားเสียအရာတစ်ခုသာဖြစ်တယ်ဆိုတဲ့အမြင်မျိုးကိုရအောင်ဟောပြနိုင်ဖို့လိုတယ်။နောက်ဒီခန္ဓာ၅ပါးရဲ့ပုံမှာမမောမှုတဏှာလောဘကိုချုပ်ဆုံးစေခြင်းဖြင့်ထိုတဏှာလောဘကြောင့်ဖြစ်ပေါ်လာမဲ့ဒီခန္ဓာ၅ပါးဆက်ပြီးတော့မဖြစ်ပေါ်အောင်ချုပ်ငြိမ်းသွားအောင်နောက်အဲ့လိုထိဖြစ်အောင်ဟောပြနိုင်တဲ့စွန့်ရည်တတိရှိရတော့ဒါကိုဘာလို့ခေါ်တော့ဓမ္မဂတိကဒီစကလုံးလေး၃လုံးတော့ဘိသက်တို့ဆွဲအောင်မှတ်နော်စကလုံး၃လုံးကဘာတော့နေပိရာယဝိရာဂာယနိရောဓာယဒါဓမ္မဂတိကပါပဲတဲ့ဒါဖြစ်ရင်ဓမ္မနုဓမ္မပฏิပန္နတော့တရားအထုတ်တဲ့ပုဂ္ဂိုလ်တရားကျင့်တဲ့ပုဂ္ဂိုလ်သူတော်ကောင်းတရားရဖို့အတွက်တကယ်မှန်မှန်ကန်ကန်အထုတ်တဲ့ပုဂ္ဂိုလ်ဆိုတာဘယ်လိုပုဂ္ဂိုလ်မျိုးကိုပြောတာတော့တဲ့အဲ့ဒါကိုကျတော့မြတ်စွာဘုရားဘယ်လိုဖြေတော့ဆိုတော့ခန္ဓာ၅ပါးရဲ့ပုံမှာညီးငွေဖို့အတွက်ကျင့်သုံးနေတဲ့ပုဂ္ဂိုလ်နေပိရာယခန္ဓာ၅ပါးရဲ့ပုံမှာစွဲမမှုကင်းဖို့အတွက်ကျင့်သုံးနေတဲ့ပုဂ္ဂိုလ်ဝိရာဂာယတော့ခန္ဓာ၅ပါးရဲ့ပုံမှာစွဲမမှုတဏှာလောဘကင်းပြီးတော့ခန္ဓာ၅ပါးချုပ်ဆုံးဖို့အတွက်ကျင့်သုံးနေတဲ့ပုဂ္ဂိုလ်အဲ့ဒီလိုပုဂ္ဂိုလ်မျိုးကိုဓမ္မနုဓမ္မပฏิပန္နပုဂ္ဂိုလ်လို့ဆိုရမယ်တဲ့တော့ကိုယ်ခန္ဓာကိုယ်ကြီးရဲ့ပုံမှာမှန်မှန်ကန်ကန်သိမယ်နားလည်မယ်ဆိုရင်နော်ဒါရဲ့ပုံမှာပေးတဲ့ပေါင်းတော်တို့ဦးဇင်းတို့တွေညီးငွေမှုဆိုတာသိကြပါဦးဖြစ်ကိုဖြစ်မယ်အဲ့တော့ကိုယ်ကစ조사အထုတ်လို့ဘဝခန္ဓာရဲ့ပုံမှာဒါဟာညီးငွေစရာကိစ္စကြီးတာယာစရာကိစ္စမဟုတ်ဘူးလို့နားလည်သွားမယ်သဘောပေါက်သွားမယ်ဆိုရင်ကိုယ်ဟာဓမ္မတုဓမ္မပฏิပန္နပုဂ္ဂိုလ်လို့မဆိုနိုင်ဘူးလားနော်ဝိရာဂာယဆွဲမမှုမကင်းသေးတောင်မှဆွဲမမှုနည်းသွားမယ်ဆိုရင်ဓမ္မတုဓမ္မပฏิပန္နပုဂ္ဂိုလ်လို့မဆိုနိုင်ဘူးလားဆိုနိုင်တယ်ဒါကြောင့်ပိဋကပေါင်းတော်တို့တရားအထုတ်တယ်ဆိုတာဘဝခန္ဓာရဲ့သဘောကိုမှန်မှန်ကန်ကန်သိမြင်နားလည်ပြီးတော့ညီးငွေဖို့ဆွဲမဲ့မှုကင်းဖို့ချုပ်ငြိမ်းဖို့အတွက်နော်ရည်ရွယ်ပြီးတော့ကျင့်သုံးရအဲ့ဒီရည်ရွယ်ချက်ပြည့်ဝဖို့ကမလိုဘူးလားလိုတယ်ဒါကဓမ္မနုဓမ္မပฏิပန္နနောက်ဦးဇင်းတို့ဒိဋ္ဌဓမ္မနိဗ္ဗာန်ပတ္တအခုလုံးလုံးစေမျက်မှောက်ဘဝတွင်ကိုပဲနိဗ္ဗာန်ချမ်းသာကိုမျက်မှောက်ပြုတဲ့ပုဂ္ဂိုလ်ဆိုတာဘယ်လိုပုဂ္ဂိုလ်မျိုးကိုပြောတာတော့နဲ့အဲ့ဒါကိုကျတော့မြတ်စွာဘုရားဘယ်လိုဟောပြလဲဆိုတော့ခန္ဓာ၅ပါးရဲ့ပုံမှာညီးငွေပြီးတော့ဆွဲမဲ့မှုကင်းပြီးတော့ဒီခန္ဓာ၅ပါးရဲ့ပုံမှာတဏှာလောဘကိလေသာတရားတွေချုပ်ငြိမ်းသွားခြင်းသည်ပင်လေအဲ့ဒီပုဂ္ဂိုလ်ဟာဒိဋ္ဌဓမ္မနိဗ္ဗာန်ပတ္တလောလောဆယ်နိဗ္ဗာန်ချမ်းသာကိုမျက်မှောက်ပြုတဲ့လူလို့ဆိုရမယ်တဲ့အဲ့တော့နားလည်လွယ်အောင်ပြောရရင်တော့ခန္ဓာ၅ပါးရဲ့အကြောင်းကိုမှန်မှန်ကန်ကန်သိပြီးတော့သူ့ရဲ့ပုံမှာလောဘဒေါသမောဟအစရှိတဲ့ကိလေသာတရားတွေချုပ်မယ်ဆိုလို့ရှိရင်ဒါပါပြောလို့နိဗ္ဗာန်ပတ္တနော်ရှိကဒိဋ္ဌဓမ္မဆိုတာလေးပါနော်လောလောဆယ်အခုပစ္စကမျက်မှောက်ဘဝမှာကိုပဲနိဗ္ဗာန်ချမ်းသာကိုမျက်မှောက်ပြုတဲ့လူလို့ဆိုရမယ်တဲ့အဲ့ဒါပိဋကပေါင်းတော်တို့ခန္ဓာ၅ပါးနဲ့ပတ်သက်ပြီးတော့ဒီသုတ်တန်လေးမှတ်သားစရာမကောင်းလားကောင်းနော်ဒါကြောင့်ခန္ဓာ၅ပါးနဲ့ပတ်သက်ပြီးတော့မှန်မှန်ကန်ကန်သိအောင်ကြိုးစားရမယ်မှန်မှန်ကန်ကန်သိမှလည်းပဲညီးငွေမှုဆွဲမဲ့မှုကင်းမှုချုပ်ငြိမ်းမှုဆိုတာတွေဟာရလာမယ်တကယ်ဒကာမတို့ဦးဇင်းတို့တွေဟာခန္ဓာ၅ပါးရဲ့ပုံမှာမှန်မှန်ကန်ကန်သိမှုမြင်မှုအလွန်အားနည်းတယ်။ဒါကြောင့်ညီးငွေတဲ့ညီးငွေထိုက်တဲ့အဲ့ဒီတရားတွေရဲ့ပုံမှာညီးငွေတဲ့ဉာဏ်ကိုရမလာဘူး။ဆွဲမဲ့မှုကင်းဖို့ဆိုတဲ့အနေအထားကိုရောက်မသွားဘူး။ဟောဆိုသူ့ရဲ့အကြောင်းသူ့ရဲ့သဘောကိုကိုယ်ကမှန်မှန်ကန်ကန်မသိလို့ပဲနားမလဲလို့ပဲ။သူ့ရဲ့အကြောင်းကိုကိုယ်ကမှန်မှန်ကန်ကန်တတ်နိုင်တဲ့မြတ်သိအောင်ကြိုးစားဖို့မလိုဘူးလား။လိုတယ်။အဲ့ဒါလေးကိုဦးဇင်းတို့ဒုတိယဆက်ပြောနော်ခန္ဓာ၅ပါးဆိုတာဘယ်လိုသဘောရှိလဲဆိုတာလေအဲ့ဒီအချက်နဲ့ပတ်သက်ပြီးတော့ဦးဇင်းတို့ပြောစရာအလွန်ကောင်းတဲ့သုတ်တံကတော့နော်ဖေနပိန္ဒုပမသုတ်တံဆိုပြီးတော့ခန္ဓာဝကတန်ရုပ်ပါဠိတော်ထဲမှာမှတ်တမ်းတင်ထားတဲ့သုတ်တံတစ်ပုဒ်နော်ဖေနပိန္ဒုပမသုတ်တံဖေနပိန္ဒုပမဆိုတာရေမြုပ်တုံးကြီးလျင်ဥပမာရှိတော်လို့ဒီလိုအိဗယ်ရတယ်နော်ဒီတရားကိုလည်းပဲပေးသက်ပေါင်းသူတော်အောင်တို့နားရဝပြီးသားတုတ်တန်တစ်ပုဒ်ဖြစ်မယ်လို့ဦးဇင်းထင်ပါတယ်အလွန်အဟောပြောများတဲ့တုတ်တန်တစ်ပုဒ်ကိုဟုတ်လားအဲ့ဒီတုတ်တန်ကိုမြတ်စွာဘုရားအခါတစ်ပါးမှာမြေကမ်းဘေးမှာထိုင်ပြီးတော့သတင်းသုံးရင်းနဲ့အနားမှာရှိတဲ့ယဟန်တော်တွေကိုမြတ်စွာဘုရားဟောပြတာယဟန်တို့တဲ့မြစ်ထဲကနေပြီးတော့ချောင်းထဲကနေပြီးတော့ရေမြုပ်တုံးကြီးတုံမျောလာပြီဆိုကြပါစို့အဲ့ဒီမျောလာတဲ့ရေမြုပ်တုံးကြီးကိုမျက်စိအမြင်နဲ့ကြည့်စုံတဲ့ပုဂ္ဂိုလ်တယောက်ကတိတိကျကျထိုင်ပြီးတော့ကြည့်နော်ရေမြုပ်ဆိုတာအလွန်သေးငယ်တဲ့ရေပူပေါင်းလေးတွေရဲ့အစုဟုတ်တယ်မဟုတ်လား
နော်အဖျားလောက်ဖုံစည်းလောက်နှမ်းစည်းလောက်ရှိတဲ့ရေပူပေါင်းတိတိလေးတွေစုထားတာဘာလို့ခေါ်တော့ရေမြုပ်တေချာကြည့်နော်ရေမြုပ်ခဲကျွတ်တို့အနေအမြင့်မတူလို့ကြာလာတဲ့အခါမှာရေရဲ့ကြာအားကြောင့်ရေမှာလည်းနည်းနည်းချွဲတဲ့ကြည့်တဲ့အညစ်တဲ့လေးတွေရှိမယ်ဆိုရင်အကုန်လုံးကြာအားကြောင့်ပူပေါင်းတိတိလေးတွေဖြစ်ပြီးတော့ရေမြုပ်ကြီးဖြစ်သွားတယ်အဲ့ဒီရေမြုပ်ကိုတေချာကြည့်မယ်ဆိုလို့ရှိရင်ပူပေါင်းလေးတွေကတို့လုံးပြီးတစ်လုံးတစ်ဖောက်ဖောက်နဲ့သူကပေါက်နေတာနောက်ထပ်လည်းပဲရေရဲ့ကြာအားကြောင့်ပူပေါင်းတိတိလေးတွေကတစ်လုံးပြီးတစ်လုံးဆက်ပြီးတော့လည်းဖြစ်တယ်ဖြစ်တဲ့ဟာဆက်ပြီးတော့ဖြစ်နေတယ်ပေါက်တဲ့ဟာလည်းပေါက်နေတယ်ဒါမှဆက်ဖြစ်တဲ့ဟာရှိနေတဲ့အခါကျတော့ဒီတိုင်းကြီးကြည့်ရင်တော့ရေမြုပ်တုံးကြီးကပုံမပြတ်ဖြစ်နေတယ်ဒီတိုင်းကြီးပဲလို့ထင်ရတယ်ဒါပေမဲ့တေချာကြည့်မယ်ဆိုရင်တော့ဒီတိုင်းကြီးမဟုတ်ပေါက်တဲ့ဟာပေါက်ပြီးတော့ဆက်ပြီးတော့ဖြစ်တဲ့ဟာဖြစ်နေတယ်ဒါတေချာကတ်ကြည့်မှသာလည်းသိနိုင်တာဟောခလန်းလန်းကကြည့်မယ်ဆိုလို့ရှိရင်တော့သူ့ရဲ့ပြောင်းလဲမှုအနေအထားအခြေအနေမှန်ကိုမသိနိုင်ဘူးဒါမြတ်စွာဘုရားအဲ့ဒါကိုဟောတာအဲ့ဒီရေမြုပ်တုံးကိုဒစိမ့်စိမ့်ရှုတယ်တဲ့စာအသုံးလုံးလေးကအဲ့ဒစိမ့်စိမ့်ရှုတယ်ဆိုတော့တောင်တေးသေးချာချာကိုဂယုစိုက်ပြီးကြည့်ရဟုတ်လားအဲ့လိုတေးချာဂယုစိုက်ကြည့်တဲ့အခါကျတော့တဖောက်ဖောက်ပေါက်နေတဲ့ပူပေါင်းလေးတွေနဲ့တဖြောက်ဖြောက်ဆက်ပြီးတော့ဖြစ်လာတဲ့ပူပေါင်းလေးတွေအဲ့ဒါရုပ်တဘာဝဆိုတာအဲ့ဒီရေမြုပ်တုံးကြီးနဲ့အလွန်တူတယ်တဲ့ဒါကမှတို့ဦးဇင်းတို့ရဲ့ယူဘခန္ဓာရုပ်အစုအဝေးဟုတ်လားဒါဒီကနေ့ခေတ်စေပညာတွေဘာတွေကိုလေ့လာလိုက်စားထားတဲ့ပုံကိုယ်တွေဆိုရင်ပူပြီးတော့နားလည်နိုင်တယ်ပေါ့တဘာဝတရားကြီးရုပ်တဘာဝတရားကြီးဘာနဲ့တူတယ်တော့ရေမြုပ်တုံးရေမြုပ်ခဲကြီးနဲ့တူတယ်နော်စင်စမပြတ်ဖြစ်ပေါ်နေတဲ့ပူပေါင်းလေးတွေရှိတယ်လို့စင်စမပြတ်ပေါက်ကွဲနေတဲ့ပူပေါင်းလေးတွေလည်းရှိတယ်ဒါကိုဒါကမှတို့ဦးဇင်းတို့မြင်အောင်နားလည်အောင်ကြိုးစားရမယ်နောက်ဝေဒနာခန္ဓာနဲ့ပတ်သက်ပြီးတော့အဲ့ဒီသုတ္တံမှာမြတ်စွာဘုရားဘယ်လိုဟောတော့မိုးကကာလမှာနမိုးကြီးတီးထန်စွာရွာတယ်ရွာတဲ့အခါကျတော့အောက်မှာရေတွေဖွေးပြီးတော့အပေါ်ကမိုးပေါက်တွေကျလာတဲ့အခါမှာနော်ဘာဖြစ်လာတော့ဆိုတော့ရေပွက်ကလေးတွေထဝိုင်းကနေကွင်းကနေတော့ရေပွက်ကလေးတွေထတော့ရေပြင်ပေါ်မှာမိုးပေါက်ကလေးတွေကျတဲ့အခါကျတော့ဝိုင်းကနေနော်ရေပွက်ကလေးတွေထားလာတယ်အဲ့ဒီရေပွက်ကလေးတွေဟာဘယ်လောက်ငြိမ်လဲလို့မရင်ဘယ်လောက်မှမငြိမ်ဘူးသူ့ရဲ့ကြားတဲ့အရှိန်ပေါ်မူတည်ပြီးတော့ရေပွက်အနှိမ့်အမြင့်ရေလှိုင်းအနှိမ့်အမြင့်ရေလှိုင်းလေးနဲ့တိဆောက်ထားတာပေါ့နော်ဒီရေပွက်ကလေးကရေလှိုင်းအနှိမ့်အမြင့်ကသူ့ရဲ့ကြားတဲ့အားပေါ်မှာမူတည်ပြီးတော့ဖြစ်လာတော့ပြီးရင်ကွင်းကနေဝိုင်းကနေဖြစ်သွားပြီးတော့ပြေးသွားပြန်ရောနောက်တစ်ခုကြာလာပြန်တဲ့အခါကျတော့တစ်ခါဝိုင်းကနေဖြစ်သွားပြီးတော့ပြေးသွားပြန်ရောဝေဒနာရဲ့သဘောကိုမြတ်စွာဘုရားမြင်အောင်ပြောတာတကယ်သဘာဝတရားတွေဆိုတာကပဂတိမျက်စိနဲ့ကြည့်လို့မြင်ရတာမဟုတ်ဟုတ်တယ်မဟုတ်လားဘာနဲ့ကြည့်အောင်ဆိုဉာဏ်နဲ့ပဲကြည့်ရတာနော်အဲ့တော့ဉာဏ်နဲ့ကြည့်တဲ့နေရာမှာမြင်အောင်အထောက်အကူဥပမာဆိုတာလိုအပ်တယ်ဘာလေးနဲ့တူတယ်လို့ပြောလိုက်တဲ့အခါကျတော့ဒါကိုပဲတရားဓမ္မတို့ဦးဇင်းတို့ကနော်စိတ်ကမှီပြီးတော့ဒီသဘာဝတရားလေးကိုပို့ပြီးတော့အမှန်တရားနဲ့နီးနီးဆက်ဆက်သိအောင်အထောက်အကူပြုတဲ့အနေနဲ့မြတ်စွာဘုရားဒါဥပမာပေးတာဒါခံစားချက်ဝေဒနာတွေနော်ရုပ်တည်းရဲ့ဖောက်ပြန်မှုအနေအထားရတော့၎င်းတမမဟုတ်မြင်မှုကြားမှုအနတ်တွေရမှုအရာတွေရမှုတွေ့ထိမှုတွေတွေ့ထိရမှုအတွေ့အကြံတွေဖြစ်မှုဒါတွေကြောင့်မို့လို့နော်ကိုယ်ပေါ်မှာစိတ်ထဲမှာအမျိုးမျိုးသောခံစားချက်တွေအကောင်းအဆိုးအမျိုးမျိုးဖြစ်ပေါ်ပြီးတော့မနေဘူးလားနေတယ်နော်ဘယ်ဖြစ်နေတဲ့ဝေဒနာခံစားချက်မှာတကယ်ကတော့တည်မြဲနေတယ်ဆိုတာမရှိပါဘူးနော်ရေပြင်ပေါ်မှာမိုးပေါက်ကလေးများကြာတော့ဝိုင်းကနေထင်းသွားတဲ့လှိုင်းထသွားတဲ့အနေအထားလေးမျိုးစိတ်ထဲမှာလှိုင်းထသွားတဲ့သဘောမျိုးလို့ဒါကဥမာလေးကိုနားလည်အောင်ဦးဇင်းကပြောပြတယ်ဟုတ်လားဒါကြောင့်ဝေဒနာခန္ဓာကိုမြတ်စွာဘုရားကရေပွက်များနဲ့တူတယ်လို့မြင်အောင်ကြည့်ရမယ်တဲ့ဒါမြတ်စွာဘုရားကိုယ်တော်တိုင်ပေးတဲ့ဥပမာနော်ပဂတိမျက်စိနဲ့မြင်ရတဲ့အရာတစ်ခုကိုဥပမာနေရာမှာထားတာပဂတိမျက်စိနဲ့မြင်လို့မရတဲ့အရာတစ်ခုကိုပို့ပြီးတော့သဘောပေါက်အောင်လို့သဘောပေါက်လားဗျာရုပ်ကိုကြတော့ဗါတဲ့တော့ရေမြုပ်ဆိုင်ရေမြုပ်ခဲကြီးလို့တဲ့ဝေဒနာခံစားချက်တွေကိုကြတော့နော်ရေပွက်ကများလို့လှိုင်းထနေတဲ့သဘောလေးအဝင်းအဝိုင်းလေးပြီးတော့လည်းဒီလိုပဲဖြည့်ပြီးတော့ပျောက်သွားတာဟုတ်လားယူဘခန္ဓာဝေဒနာခန္ဓာပြီးတော့ဗါတော့တင်ញက်ခန္ဓာကြတော့မြတ်စွာဘုရားဘယ်လိုပြောတော့ဆိုတော့တင်ញက်ခန္ဓာတန်လျက်များနဲ့ဥမာပေးတယ်ဘုရင်တို့မိုးရွာပြီးကနေအရန်ပူမယ်ဆိုလို့ရှိရင်အောက်ကထားလာတဲ့ရေငွေ့တွေနဲ့နေပူရှိန်နဲ့တွေ့ပြီးတော့တွန်းဖြစ်နေတာလေးတွေ
မြင်မှုမဲ့ထင်တယ်နော်နေအရန်ပူတဲ့တချို့နေရာတွေမှာဦးဇင်းတို့တစ်ခါတလေကြောက်လန်းမို့ကောင်းမောင်းသွားတဲ့ခါမှာသတိထားကြည့်ရေဒီဖွေးနေတယ်လို့မျိုးခက်ရှေ့မှာနော်ရေဒီဆူရွှဲနေတယ်လို့မျိုးမြင်မှုကြမယ်နဲ့တူတယ်တချို့လည်းပဲရေပြင်ကြီးနဲ့အလွန်တူတယ်ပေါ့ဒါပေမဲ့တကယ်ရေပြင်ကြီးမဟုတ်ပါဒီတန်လျက်ရဲ့အကြောင်းကိုဦးဇင်းကအလွန်စိတ်ဝင်စားတော့ကိုယ်တိုင်မြင်ဘူးကျင်တယ်ပေါ့နော်တန်လျက်ကိုရေထင်ရွှေသမင်းအလိုက်မားတယ်ဆိုတော့ငယ်ငယ်တုန်းကလည်းကြားဘူးတာဆိုတော့ဘယ်လိုလဲမသိဘူးနော်တခါဦးဇင်းခရီးသွားတဲ့အခါအရေးတွေတောင်မြင်ရတယ်အဲရေပြင်ကြီးလိုဖြစ်ပြီးတော့အပေါ်ကတစ်ပင်ရဲ့အရေးတောင်အောက်မှာမြင်နေရတယ်ခက်လန်းလန်းမှာတော်တော်အံ့ဩစရာကောင်းတဲ့မြင်ခွင့်ပဲရေလည်းတစ်စက်မှမရှိပါပဲနဲ့နော်ထပင်တွေပေါင်းတယ်အဲ့ဒီထပင်ရဲ့အရေးကိုအောက်မှာပြန်ပြီးတော့မြင်နေရတယ်အဲရက်ပြီးတော့တည်တည်ချာချာကြည့်တယ်ပေါ့ထူဆန်းလိုက်တာနော်တဘာဝတရားလေမျက်စိနဲ့မြင်တိုင်းမမှန်ဘူးဆိုတာကိုလည်းပဲသက်သေတစ်ခုအနေနဲ့သဘောပေါက်ရတယ်ပေါ့ဒီနားမှာရည်တစ်စက်မှမရှိဘူးဆိုတာကိုဘယ်သူကတော့သိတော့ဉာဏ်ကတော့သိတယ်ဒါပေမဲ့မျက်စိကတော့ဘယ်လိုသတင်းပေးနေတော့ရည်တွေလို့သတင်းပေးနေတာမျက်စိကမှန်လားဉာဏ်မှန်လားဉာဏ်မှန်နော်အခုဒကာဓမ္မတို့ဦးချင်းတို့တွေကမျက်စိတွေနားတွေကိုအလွန်အားကိုးတယ်ပေါ့နော်မြင်တာကိုအမှန်လို့ထင်တယ်ကြားတာကိုအမှန်လို့ထင်တယ်မြင်ပြီးမမှန်တာတွေကြားပြီးမမှန်တာတွေအများကြီးပဲတကယ်တော့အမှန်ကိုသိတာဘာကမှသိအောင်ဆိုပညာကမှသိတာဟုတ်လားအဲ့ဒီပညာကလည်းပဲစိတ်ကိုတည်ငြိမ်အောင်နော်ကြိုးစားပြီးတော့တဘာဝရဲ့အပေါ်မှာဒီတည်ငြိမ်တဲ့စိတ်နဲ့ကိုကနားလည်အောင်လုပ်မယ်ဆိုရင်ပညာဆိုတာကိုရနိုင်တယ်အောင်သဘောပေါက်လားဗျအေးအဲ့ဒါမြတ်စွာဘုရားကတင်ညာဆိုတဲ့ဒီအမှတ်အသားဟာအလိမ်အညာသဘောမျိုးပဲဆိုတာကိုပေါ်လွင်အောင်တန်လျက်နဲ့တူတယ်လို့ပြောတာအမြဲတမ်းသတင်းပေးတွေကမှားနေတယ်ဟုတ်လားသတင်းပေးမှားတယ်ဆိုတော့တော်တော်လန့်နေရကောင်းတယ်နော်တခါမှတော့ဦးဇင်းတို့တခုခုမှားတယ်မှန်တယ်လုပ်မယ်မလုပ်ဘူးလို့ဆုံးဖြတ်ချက်ချတဲ့အခါမှာဘာပေါ်မှာအခြေခံပြီးတော့ဆုံးဖြတ်ချက်တွေချရတာတော့ကိုရထားတဲ့သတင်းပေါ်မှာအခြေခံပြီးတော့ဆုံးဖြတ်တာနော်ကိုရထားတဲ့သတင်းအချက်လက်တွေကိုအခြေခံပြီးတော့ဖင်ញင်သုံးသပ်ပြီးတော့ဆုံးဖြတ်ချက်ကိုချတာလုပ်မယ်မလုပ်ဘူးဟုတ်တယ်မဟုတ်ဘူးဆိုတာတွေကဘယ်ပေါ်မှာအခြေခံဆုံးဖြတ်ချက်ချတယ်ရထားတဲ့သတင်းတွေပေါ်မှာအဲ့ဒီသတင်းတွေကမှားနေမယ်ဆိုရင်ကဲဘယ်လိုနေရောကိုယ်ဆုံးဖြတ်ချက်ကြီးကမတွေးရဲစရာပဲသတင်းမှားကြီးကိုအခြေခံပြီးတော့ဆုံးဖြတ်ချက်ချတယ်မှန်နိုင်မလားအဲ့ဒီဆုံးဖြတ်ချက်မှန်နိုင်ဘူးဒါကလောကီလိုရောဓမ္မလိုရောပြောစရာအလွန်ကောင်းတယ်အခုလောကီလိုလည်းပဲတချို့ရထားတဲ့သတင်းတွေကသတင်းမှားတယ်နော်ဘာအမှန်ကန်ခြင်းမှမရှိတဲ့သတင်းတွေအဲ့ဒီသတင်းတွေကိုအခြေခံပြီးတော့ဆုံးဖြတ်ချက်ချမယ်ဆိုရင်မှားလိမ့်မယ်ဗျာအဲ့တော့ဆုံးဖြတ်ချက်မချခင်မှာဒီသတင်းဟာမှန်လားမှားလားဆိုတာကိုအရင်စီစစ်ဖို့လိုသေးတယ်တချို့ဟာတွေကမှန်တယ်မှားတယ်လို့ကိုလိုက်ပြီးတော့လည်းပဲစီစစ်လို့မရနိုင်တဲ့အနေအထားမျိုးမှရှိတယ်သတင်းအရင်မြစ်ဒါအမှန်ဒါအမှားလို့သိဖို့အရင်လက်လှမ်းဝေးတယ်ပေါ့အဲ့ဒါကိုသိအောင်လုပ်မယ်ဆိုရင်လည်းအခြေအများကြီးကုန်နိုင်တယ်သဘောပေါက်လားအဲ့တချို့ဟာတွေကြတော့ဒါတွေကမှန်လားမှားလားငါမသိနိုင်ဘူးဆိုတာမျိုးတော့ပဲထားတဲ့တယ်သဘောပေါက်လားဦးဇင်းပြောတာဒါကတော့ထားပါတော့လောကီလိုနဲ့ပတ်သက်ပြီးတော့စိတ်ကအဲ့ဒီရောက်သွားအဲ့ဒါလိုပဲဦးဇင်းတို့ပိဋကပေါင်းတော်ကောင်းတို့ဒီသဘာဝတရားတွေနဲ့ပတ်သက်ပြီးတော့ဆုံးဖြတ်ချက်ချတဲ့နေရာမှာလည်းပဲရထားတဲ့သတင်းပေါ်ကိုအခြေခံပြီးတော့ဆုံးဖြတ်ချက်ကချတာအဲ့ဒါတင်ညာကသတင်းပေးတဲ့လူပဲသူကဘာလို့အခြေခံပေးတာအောင်ဆိုတော့ဒီချိန်လုံးကသူမှတ်သားခဲ့တဲ့အမှတ်သားတွေကိုအခြေခံပြီးတော့ပေးလိုက်တာပဲဒီချိန်လုံးကဒါဟာလှတယ်လို့သူသတ်မှတ်ထားတာအရာတစ်ခုရှိတယ်အဲ့ဒါနဲ့ကိုက်ညီတယ်ဆိုရင်အခုသူကလှတယ်လို့သတင်းပေးလိုက်တာဒီချိန်လုံးကဒါဟာအိုတယ်လို့မှတ်သားထားတာရှိမယ်ဒါနဲ့ကိုက်ညီရင်ဒါမျိုးဆိုအိုလို့မှတ်ထားမယ်ဆိုရင်အဲ့ဒါနဲ့ကိုက်ညီရင်အိုလို့သူကသတင်းပေးလိုက်တာပဲကိုကလည်းအဲ့ဒါယုံတာပဲတော့ပေါ့လားဒါဟာကောင်းတယ်ဒါဟာဆိုးတယ်ဒါဟာဘာဒါဟာညာဆိုပြီးတော့သတင်းပေးနေတာဘယ်သူကပေးနေတာတော့တင်ညာပေးနေတာအဲ့ဒီအစုအဝေးအလွန်ကြီးကျယ်တယ်နောက်တင်ညာရဲ့အစုအဝေးဟာအလွန်ကြီးကျယ်ပါတယ်နောက်တင်ရဲ့ခန္ဓာနောက်လောကကြီးတစ်ခုလုံးတတ္တဝါတွေတတ်ထားတာသိထားတာနားလည်ထားတာမှတ်သားထားတာအလိမ်အမှန်မှန်တယ်မြတ်အဲ့ဒါတွေအကုန်လုံးတင်ညာတွေကြီးပဲတဲ့နော်တတိဆိုဗျာကြီးကနောက်အသေးစိတ်လေးပြောမယ်ဆိုတော့အလွန်ပြောစရာကောင်းပါတယ်မုတ်ဆိုးတန်ကသူ့အရာ၌လိမ္မာကျွမ်းကျင်တင်ညာပင်ဒီမုတ်ဆိုးကလည်းမုတ်ဆိုးအလုပ်လိမ္မာတဲ့ကျွမ်းကျင်တယ်တဏှာကလည်းတဏှာအလုပ်လိမ္မာတဲ့ကျွမ်းကျင်တယ်ပညာရှိကလည်းပညာရှိအလုပ်လိမ္မာတဲ့ကျွမ်းကျင်တယ်အကုန်လုံးအဲ့ဒါတွေကဘာတော့အသီးသီးမှတ်သားထားတာဟုတ်လားမှတ်သားထားတာ
အဲ့ဒါဘာလို့တင်ညာအဲ့ဒီတင်ညာကိုမြတ်စွာဘုရားဘယ်လိုဟောတော့ဂဒလူပမာနော်တန်လျက်များနဲ့တူတယ်နော်တန်လျက်သင်္ခါရဂဒလူပမာမာယုပမာနိသဝိညာဏနော်မာယုပမာနိသဝိညာဏဆိုတာပြီးတော့ဦးဇင်းတို့လာလိမ့်မယ်ခုလောလောဆယ်တန်လျက်အကြောင်းဦးဇင်းတို့ပြောနေတာပေါ့ဟုတ်လားတော့တန်လျက်ဆိုတာတကယ်တမ်းကအမှန်ကမဟုတ်လိမ်ညာသဘောအဲ့ဒါသင်္ကြန်ခန္ဓာနဲ့ပတ်သက်ပြီးတော့မြတ်စွာဘုရားကတန်လျက်နဲ့တူတယ်လို့နားလည်ရမယ်ခန္ဓာဘယ်နှပါးရှိသွားလဲ၃ပါးရှိသွားတယ်နော်နောက်၄ခုမြောက်ခန္ဓာကဘာလဲတော့သင်္ခါရခန္ဓာနောက်သင်္ခါရစေတနာခေါင်းဆောင်တဲ့သင်္ခါရတရားတွေရဲ့အစုအဝေးအကျဉ်းများဖြင့်အလိုနားလည်အောင်အဲ့ဒီသင်္ခါရနဲ့ပတ်သက်ပြီးတော့မြတ်စွာဘုရားဘယ်လိုဟောပြတော့အနှစ်ကိုအလိုရှိတဲ့နော်အတ္တမာပေါ့နော်အသားအမာအစာအိုးတို့ပရိဝေါဂတို့ဘာတို့လှုပ်ဖို့အတွက်နော်အနှစ်ရှိတဲ့အသားကိုအလိုရှိတဲ့ပုံကိုယ်တရားကဓာတ်ကင်ပြီးတော့တောကိုသွားပြီးတော့အသားရှာတယ်တသားသွားရှာတဲ့အခါကျတော့ဘာတွေ့တော့ဆိုတော့မပြောတော့ချောချောကြီးတစ်ခုသူတွေ့တယ်တဲ့တွေ့တဲ့အခါကျတော့ဟာအလွန်ချောတဲ့တသားကြီးပဲဆိုပြီးတော့ဒါကြီးကိုသူကအနှစ်ရှိလိမ့်မလားဆိုတော့တစ်ဖက်ပြီးတစ်ဖက်ခွာကြည့်နော်တစ်ဖက်ခွာလိုက်တယ်နောက်တစ်ဖက်ဆက်တွေ့တယ်ခွာလိုက်ပြန်တယ်ဘယ်မှအနှစ်ကမတွေ့ရဘူးနောက်ဆုံးအကုန်သာအကုန်သွားတယ်အနှစ်ကတော့မရှိလိုက်ဘူးသင်္ခါရတရားကိုမြတ်စွာဘုရားအဲ့လိုဥမာပေးတယ်နော်ဒီနေရာမှာဦးဇင်းတို့သင်္ခါရဆိုတာပြုလုပ်မှုလို့နော်မိုးကုတ်ဝိပဿနာတရားတွေနဲ့မစိမ့်ရတဲ့တရားဓမ္မတွေအလုံးနားလည်ထားကြနော်ဘယ်ပြုလုပ်မှုမှတကယ်ကတော့အနှစ်သာရမရှိဘူးပေါ့အောင်ဆိုပြုလုပ်မှုမှန်သမျှဒီကံတရားပေါ့အဲ့ဒီကံတရားတွေဟာဝိဘတ်ဆိုတဲ့အကျိုးကိုဖြစ်စေတယ်အဲ့ဒီဝိဘတ်တွေဘာတွေတုံးလို့မေးရင်ပျက်စီးတတ်သောယုံနာသဘာဝတရားတွေပဲဖြစ်တယ်ပျက်စီးသွားမဲ့အရာတွေကိုပဲဖြစ်ပေါ်စေတဲ့ဖန်တီးမှုတွေဘောပေါက်လားဗျဖန်တီးမှုပြုလုပ်မှုတွေကဘာတွေကိုဖြစ်စေမှာပျက်စီးသွားမဲ့အရာတွေကိုပဲဖြစ်စေနေတာအဲ့တော့ဘာနဲ့တူတုံးဆိုတော့ဦးဇင်းတို့ငယ်ငယ်တုန်းကသဲအိမ်ဆောက်တန်းကစားတယ်လို့ပေါ့နော်ခြေထောက်ကလေးပေါ့သဲတွေပုံပြီးတော့တေချာလေးလှုပ်ပြီးတော့ခြေထောက်လေးပြန်နှုတ်တော့လိုင်းကောင်းကလေးရကလေးတုန်းကအဲ့ဒါကိုအမျက်တနိုးနော်ဘေးကနေပြီးတော့လိုင်းလေးတွေထည့်ပြီးတော့တကယ်ကိုမောမှန်တော့နော်ခဏနေတော့အဲ့ဒီသဲအိမ်ကဘာဖြစ်တော့ပြိုသွားရောပြီးတော့ထပ်လှုပ်ပြန်ပြီးမမောနိုင်မပန်းနိုင်ခဏနေတယ်တော့ပြိုသွားပြန်ရောအဲ့လိုပဲပြုလုပ်မှုဆိုတာဘာခိုင်မာမှုမှမရှိတဲ့အရာတွေကိုပဲဖြစ်စေတဲ့ပြုလုပ်မှုတွေဖြစ်တဲ့အတွက်ကြောင့်အဲ့ဒီပြုလုပ်မှုကိုအနှစ်သာရရှိတယ်လို့မဆိုနိုင်ဘူးဟုတ်ရဲ့လားဒီမှာတော့မြတ်စွာဘုရားဘယ်လိုဥမာပေးရတော့ငပြောတုံးများလို့နောက်တစ်ဖက်ပြီးတစ်ဖက်ခွာကြည့်တယ်ခွာလိုက်တိုင်းဆက်ဆက်တွေ့ရတဲ့အရာကလည်းပဲဘာအနှစ်မှမရှိတာကိုပဲတွေ့ရတယ်ဆက်ပြီးတော့ရှားကြည့်တယ်ရှားတွေ့တဲ့အရာတိုင်းကလည်းပဲအနှစ်သာရမရှိတဲ့အရာပဲဖြစ်နေတယ်哦သင်္ခါရတရားကိုအဲ့လိုမြတ်စွာဘုရားဥမာပေးတာဟုတ်လားဖေနပိဏုပမရူပံဝေဒနာပုဖုလူပမနော်မရိစီကူပမတင်ညာတင်ညာတရားကမရိစီကူပမတန်လျက်နဲ့တူတယ်သင်္ခါရဂရလူပမသင်္ခါရတရားကတော့ငပြောတုံးနဲ့တူတယ်နောက်ဆုံးဦးဇင်းတို့၅ခုမြောက်ကြတော့ဗာပြောတော့မာယူပမနိသဝိညာဏနော်ဝိညာဉ်ဆိုတဲ့သိမှုကတော့မျက်လှည့်သမားနဲ့တူတယ်တဲ့နော်ဒီဒေသနာကအလွန်မှတ်သားစရာကောင်းပါလားနော်သိမှုတွေကဘာလဲတော့မျက်လှည့်နဲ့တူတယ်တဲ့အဲ့ဒါကိုလေဒီဆိုဘုရားကြီးရေးတဲ့ဒီပတိကျမ်းစာတွေထဲမှာအသေးစိတ်ဆရာကြီးကအလွန်ရှင်းပြတယ်မျက်လှည့်ဆိုတာဖွဲကိုလည်းပဲရွှေလို့ထင်ရသွားစေတယ်နောက်စက္ကူတွေကိုလည်းပဲပတ်စံတွေလို့ထင်ရသွားစေတယ်နော်ဒီ6ကလေးတွေကိုလည်းငါးတွေလို့ထင်ရသွားစေတယ်အဲ့လိုပဲဒကာဓမ္မတို့ဦးရင်တို့မြင်သိစိတ်ကြားသိစိတ်အနံ့နေရတဲ့စိတ်ဒီစိတ်ကလေးတွေကနော်တကယ်တမ်းကတော့မျက်လက်စရာလေးတွေပဲလို့ဆိုရပြောတယ်ဘာအနှစ်မှမရှိတာဘာမှမကောင်းတာကိုနော်ဒီသတ္တဝါရဲ့တန်တာမှာကောင်းတဲ့အနှစ်ရှိတယ်လို့ထင်အောင်သူတို့ကအကုန်လုံးလှည့်စားနိုင်စွမ်းရှိတယ်ဒီဝိညာဉ်ကပဲလှည့်စားသွားအောင်စိတ်ရလှည့်စားတာကိုဒကာဓမ္မတို့ဦးရင်တို့ခံရအောင်တဲ့ပြောရင်စိတ်ရလှည့်သားတာကိုစိတ်ကပဲခံရတယ်လို့ပြောရင်တော့ပို့ပြီးတော့ရှင်းမယ်ပေါ့ဘောပေါက်လားဗျာ
စိတ်ကလှည့်စားတတ်လို့စိတ်ကိုကြတော့ဘာနဲ့တူတယ်လို့ပြောတော့မျက်လက်ဆရာနဲ့တူတယ်လို့ပြောတာဒါကဦးဇင်းတို့ခန္ဓာ၅ပါးနဲ့ပတ်သက်ပြီးတော့သူ့ရဲ့သဘာဝအမှန်လေးတွေကိုသိအောင်မြတ်စွာဘုရားကဥပမာပေးပြီးဟောပြတာလေးတွေကိုပေးတယ်လို့စဉ်းစားတရားကိုဦးဇင်းတို့ပြောပြတာနော်ရုပ်အစုဝေးကြီးကတော့ရင်မြုပ်တုံးရင်မြုပ်ခဲကြီးနဲ့တူတယ်ခံစားချက်တွေရဲ့အစုဝေးကတော့နော်လှိုင်းထနေတဲ့နော်ရေပွဲကလေးတွေနဲ့တူတယ်အမှတ်သားမှုတင်ညာရဲ့အစုဝေးကတော့တန်လျာများနဲ့တူတယ်အလိမ်ညာသဘောဟုတ်လားပြုလုပ်မှုသင်္ခါရတို့ရဲ့အစုဝေးကတော့ငှက်ပြောတုံးများနဲ့တူတယ်နော်တိမှုဝိညာဉ်ရဲ့အစုဝေးကတော့မျက်လှည့်ဆရာများနဲ့တူတယ်တဲ့အဲ့တော့ခန္ဓာ၅ပါးလုံးတစ်ခုမှအနှစ်သာရရှိတာကောင်းတာမပါဒီသဘောအမှန်တွေကိုတရားဓမ္မတို့ရောဥရှင်တို့ရောမှန်မှန်ကန်ကန်မသိကြမမြင်ရတဲ့အခါကျတော့ဒီအနှစ်သာရမရှိတဲ့ဒီ၅ခုရဲ့အစုအဝေးကိုပဲအကြီးအကျယ်တန်ဖိုးထားပြီးတော့မျက်မျက်နှုံးတို့ဆွဲယူသိမ့်ပိုက်ထားရတာကိုယ်ဘဝကိုယ်ခန္ဓာရဲ့အစုအဝေးလို့သတ်မှတ်ပြီးတော့ဒီခန္ဓာပေါ်မှာဆွဲထားတာရှိတယ်လို့သူ့ဘဝသူ့ခန္ဓာရဲ့အစုအဝေးဆိုတော့တခြားခန္ဓာတွေရဲ့အပေါ်မှာတောင်ထပ်ပြီးတော့ဆွဲလန်းသိမ့်ပိုက်ထားတာတွေမရှိဘူးလားရှိတယ်ဟုတ်ရဲ့လားအဲ့ဒါကိုတရားဓမ္မတို့ဦးရှင်တို့တွေဟာညီငွေတဲ့စိတ်ဖြစ်အောင်တက်မဲ့မှုကင်းအောင်ချုပ်ငြိမ်းအောင်ဟောပြနိုင်မှအဲ့ဒီပုဂ္ဂိုလ်ဟာဓမ္မဂတိကဖြစ်မယ်တဲ့သောတော်ကသုတ်တန်လည်းမမေ့နဲ့နော်အဲ့ဒီခန္ဓာ၅ပါးရဲ့ပုံမှာညီငွေအောင်ဆွဲမဲ့မှုကင်းအောင်ချုပ်ငြိမ်းအောင်ကျင့်သုံးနိုင်မှဓမ္မနုဓမ္မပฏิပန္နပုဂ္ဂိုလ်ဖြစ်မယ်တဲ့ဟုတ်လားအဲ့ဒီခန္ဓာ၅ပါးရဲ့ပုံမှာညီငွေပြီးတော့ဆွဲမဲ့မှုကင်းပြီးတော့သူ့ရဲ့ပုံမှာတက်မဲ့မှုကိလေသာတရားတွေချုပ်ငြိမ်းသွားမှသာလေပစ္စကမျက်မှောက်ဘဝ၌ပင်နိဗ္ဗာန်ချမ်းသာကိုမျက်မှောက်ပြုရတဲ့ပုဂ္ဂိုလ်လို့ဆိုရမယ်တဲ့သောတော်ကသုတ်တန်လေးနဲ့ဆက်ပြီးတော့မှတ်ရမယ်ပေါ့ဟုတ်လားအဲ့တော့ဦးဇင်းဆက်ပြီးတော့ဒီခန္ဓာ၅ပါးဟာအခုပြောခဲ့တဲ့ဥပမာများနဲ့နော်ရှင်ဆက်ပြီးတော့တွေးပြီးတော့သူ့ရဲ့သဘာဝကိုနားလည်အောင်ကြိုးစားပြီးတော့နောက်ထပ်ဆက်ပြီးတော့မြတ်စွာဘုရားပြောထားတဲ့ဒီခန္ဓာ၅ပါးရဲ့သဘာဝဒါလည်းပိဋကတို့သိပြီးသားပါပဲသို့တော့မြတ်စွာဘုရားဟောပြထားပုံကလေးမူရင်းလေးတွေကအလွန်စိတ်ဝင်စားစရာကောင်းလို့မူရင်းလေးတွေကိုဦးဇင်းတို့ပြောပြတာအဲ့ဒီသုတ်တန်ရဲ့နာမည်ကပုပ္ဖသုတ်တန်ပုပ္ဖဆိုတာပန်းနော်အဲ့ဒီမှာတော့ကြာပန်းများနဲ့မြတ်စွာဘုရားဥမာပေးတာအဲ့ဒီမှာဗာပြောထားတယ်ဆိုတော့ဦးဇင်းတို့ဩရဘာသာအဆုံးအမထဲမှာနော်ထိုက်တလောက်ထင်ရှားကြော်ကြားတဲ့အဆုံးအမလေးအဲ့ဒီမှာတွေ့ရတယ်။ဘာပြောလို့ဆိုတော့ယဟန်တို့တဲ့ငါဘုရားဟာလောကကြီးနဲ့ဘယ်တော့မှမငင်းခုံပါဘူးတဲ့လောကကြီးကတော့ငါဘုရားနဲ့အမြဲတမ်းငင်းခုံတယ်တဲ့နော်ရသော်ဘုရားကတော့အမှန်မြင်လို့အမှန်တွေပဲပြောတာနော်အမှန်မြင်လို့အမှန်ပြောတာဟာငင်းခုံရမရောက်ဘူးတဲ့ဟုတ်လားအမှန်လည်းမမြင်ပဲနဲ့ကိုထင်ရလေးကိုပြောပြီးတော့ငင်းညတာကတော့ငင်းခုံရမရောက်ဘူးလားရောက်တယ်အဲမြတ်စွာဘုရားကပြောတာလောကကြီးကငါဘုရားနဲ့အမြဲတမ်းငင်းခုံတယ်ငါဘုရားကလောကကြီးနဲ့မငင်းပါဘူးအဲ့ဒါလိုလေးဏိဒန်းချီပြီးတော့ဗာပြောတော့ဆိုတော့ဟောဒီလောကကြီးမှာပညာရှိတွေကမရှိဘူးလို့ပြောတဲ့အရာကိုပဲငါကလည်းမရှိဘူးလို့ပြောတာပါတဲ့ပညာရှိတွေကရှိတယ်လို့ပြောတဲ့အရာကိုပဲငါကလည်းရှိတယ်လို့ပြောတာပါတဲ့ဒီမှာပညာရှိတွေကဆိုတာတကယ်ပညာရှိကိုရည်ရွယ်တာနော်တကယ်အမှန်သိတဲ့ပုဂ္ဂိုလ်တွေကိုရည်ရွယ်တာပညာရှိတွေကမရှိဘူးလို့ပြောတာတွေကိုပဲငါကလည်းမရှိဘူးလို့ပြောတာပါတယ်ပညာရှိတွေကရှိတယ်လို့ပြောတာကိုပဲငါကလည်းရှိတယ်လို့ပြောတာပါတယ်ဒါနဲ့ပညာရှိတွေကဘလို့အရာကိုမရှိဘူးလို့ပြောကြတာတော့ဘလို့အရာကိုရှိတယ်လို့ပြောကြတာတော့နော်ပညာရှိတွေကဘလို့အရာကိုမရှိဘူးလို့ပြောတာတော့ဆိုတော့ဟောဒီလောကကြီးမှာနေသဒဝတတ္တအဝိပရိနာမနော်ခိုင်နဲ့မြဲတဲ့နော်တည်မြဲတဲ့မဖောက်ပြန်တဲ့ရုပ်တဘာဝနာမ်တဘာဝအစုအဝေးတွေဆိုတာဒီလောကကြီးမှာမရှိဘူးလို့ပညာရှိတွေကပြောတယ်တဲ့အဲ့ဒီမှာတော့မြတ်စွာဘုရားခန္ဓာ၅ပါးနဲ့ပဲကင်ပြီးတော့ပြောတာပါနော်ခိုင်သောမြဲသောတည်တံ့သောမဖောက်ပြန်သောရုပ်အစုအဝေးဆိုတာလောကမှာမရှိဘူးလို့ပညာရှိတွေကပြောတယ်တဲ့ခိုင်သောမြဲသောမဖောက်ပြန်သောခံစားချက်တွေဆိုတာလောကကြီးမှာမရှိဘူးလို့ပညာရှိတွေကပြောတယ်တဲ့ဝေဒနာခန္ဓာဟုတ်လားခိုင်သောမြဲသောတည်တံ့သောမဖောက်ပြန်သောတင်ညာမှတ်သားမှုတွေဆိုတာမရှိဘူးလို့ပြောတယ်တဲ့ခိုင်သောမြဲသောမဖောက်ပြန်သောပြုလုပ်မှုတွေဆိုတာမရှိဘူးလို့ပြောတယ်သိမှုတွေဆိုတာမရှိဘူးလို့ပြောတယ်ခန္ဓာ၅ပါးလုံးပေးသူတို့ချဲ့ထွင်ပြီးတော့နားလည်ရမယ်နော်နေသဒဝတတ္တအဝိပရိနာမနော်အတုံးလုံးလေးက
ခိုင်ခန့်နဲ့မြဲမြံနဲ့တည်တံ့နေတယ်မဖောက်ပြန်ဘူးဆိုတဲ့ခန္ဓာ၅ပါးဆိုတာလောကမှာမရှိဘူးလို့တကယ်သိတဲ့မြင်တဲ့ပညာရှိတွေကပြောတယ်အဲ့ဒါမြတ်စွာဘုရားကအဲ့ဒီပညာရှိတွေပြောတဲ့အတိုင်းပဲငါလည်းပဲအဲ့ဒါကိုမရှိဘူးလို့ပဲပြောပါတယ်အတိအဆန်းလုပ်ပြီးတော့ပြောနေတာမဟုတ်ဘူးဆိုတဲ့အဓိပ္ပာယ်လည်းမသက်ရောက်ဘူးလားသက်ရောက်တယ်နော်ပညာရှိတွေကမရှိဘူးလို့ပြောတဲ့အရာကိုပဲငါကလည်းမရှိဘူးလို့ပြောတယ်ဆိုတာအဲ့ဒါပဲလောကကြီးမှာခိုင်နေမြဲတဲ့တည်တံ့တဲ့မပေါက်ပြန်တဲ့ခန္ဓာ၅ပါးဆိုတာမရှိဘူးဒါပြင်ရှိတယ်လို့ပြောတဲ့အရာဘာလဲပညာရှိတွေကရှိတယ်လို့ပြောတဲ့အရာကိုငါကရှိတယ်လို့ပြောတာပါလေမခိုင်သောမမြဲသောဖောက်ပြန်သောခန္ဓာ၅ပါးသာရှိတယ်လို့ပညာရှိတွေကပြောတယ်တဲ့ဒါတော့တကယ်မရှိဘူးလားရှိရနော်မခိုင်သောမမြဲသောဖောက်ပြန်နေတဲ့ခန္ဓာ၅ပါးတကယ်ရှိတယ်အဲ့ဒါကိုပဲမြတ်စွာဘုရားကလည်းဘာလို့ပြောတော့ရှိတယ်လို့ပဲပြောတာပါတဲ့နော်ဒါဒီနေ့မှာပြည့်တဲ့ပေါင်းတော်တို့ဒီခန္ဓာ၅ပါးရဲ့မတည်မြဲမှုဆိုတာကိုကတကယ်ထက်တဲ့ဝင်ဝင်နားလည်ထားမှဒီတရားလေးရဲ့အရာကပို့ပြီးတော့ထင်ရှားမှာပေါ့ရုပ်တရားလည်းမတည်မြဲဘူးဆိုတဲ့သဘာဝဝေဒနာတွေဟာလည်းမတည်မြဲဘူးဆိုတဲ့သဘာဝမှတ်သားမှုတင်ညာတွေဟာလည်းမတည်မြဲဘူးဒီတင်ညာရဲ့မတည်မြဲမှုကလည်းပဲအသက်ကြီးလာတော့တချို့ကိုသားသမီးနာမည်တောင်ကိုမမှတ်မိတော့ဘူးကိုတောင်ဘာမှမသိတော့အရင်ဖောက်ပြန်သွားတော့တင်ညာခန္ဓာအစုဝေးကြီးကဟုတ်လားအဲ့ဒါလိုပဲဦးဇင်းတို့သင်္ခါရတရားဝိညာဉ်တရားတစ်ခုချင်းစီကိုကိုယ့်ရဲ့ဉာဏ်နဲ့ကျက်စားမိတဲ့နယ်ပယ်ကြီးဖြန့်ကျက်ပြီးတော့သူတို့ရဲ့မတည်မြဲမှုကိုတွေးကြည့်ဖို့မလိုဘူးလားနော်စိတ်ဓာတ်မရဉာဏ်ထက်သန်အောင်ကျင့်သုံးရတယ်ဟုတ်လားဘာဝနာမရဉာဏ်နဲ့သိကျင်တယ်ဆိုရင်တော့ကိုယ်ကသတိပဋ္ဌာန်တရားကိုအထုံးမှသာတယ်ဒါကသိနိုင်တယ်ဟုတ်လားဒီရုပ်အစုနာအစုတွေရဲ့မတည်မြဲတဲ့သဘာဝကိုမှန်မှန်ကန်ကန်သိဖို့မြင်ဖို့အတွက်မှန်မှန်ကန်ကန်စဉ်းစားဆင်ခြင်တဲ့ဉာဏ်ကလည်းအများကြီးအထောက်အကူပြုတာပဲသဘောပေါက်ရလားဗျနော်ဆိုကြပါစို့ဒီအနိစ္စသဘာဝကိုဦးဇင်းတို့မြင်အောင်စဉ်းစားတဲ့နေရာမှာဆင်ခြင်တဲ့နေရာမှာဒီအချိန်ကာလဟာအများကြီးအထောက်အကူပြုတယ်အချိန်ကာလနဲ့ဆက်ဆက်ပြီးတော့စဉ်းစားကြည့်ဦးဇင်းတို့ဝိသုဒ္ဓိမထဲမှာပြောထားတာလေးတွေရှိတယ်ဘဝကိုအရွယ်နဲ့ပိုင်းခြားပြီးတော့အနိစ္စလက္ခဏာကိုမြင်အောင်ကြိုးစားတာနော်အခုကိုကဘယ်အရွယ်ရောက်နေပြီလဲကိုကကိုလည်းစဉ်းစားပါနော်ဘယ်လိုအရွယ်တွေကိုဖြတ်သန်းခဲ့ပြီလဲဘယ်လိုအရွယ်တွေကိုကျော်လွှားခဲ့ပြီလဲကိုကျော်လွှားခဲ့တဲ့ဖြတ်သန်းခဲ့တဲ့အရွယ်တွေဟာတကယ်တမ်းကတော့ဘာမှမရှိတော့ဟုတ်တယ်မဟုတ်လားဒါအရွယ်နဲ့သူကအရင်ပြောတာပြီးရင်နှစ်နဲ့အရင်ပိုင်းခြားတာနှစ်နဲ့ပြီးရင်လနဲ့ပိုင်းခြားတာလနဲ့ပိုင်းခြားပြီးတော့နော်ဦးဇင်းတို့နော်လပြည်လကွယ်အဲ့လိုတွေပေါ့အဲ့ဒါပြီးတော့ရက်ပြီးတော့နိုင်ပိုင်းခြားကြည့်နော်ကိုယ့်ကိုလေ့ကျင့်ကြည့်လှုပ်ကြည့်နော်တဘာဝလောကကြီးရဲ့မတည်မြဲဘူးဆိုတာကအလွန်အလွန်မှထင်ရှားတယ်တကယ်တမ်းကဦးဇင်းတို့ရှင်လွန်စော်ကြီးကိုအဲ့ဒီခက်ကယဟန္တာလို့ကြော်ကြတော့သာသပေတဲ့ဆရာတော်တွေကမေးကြတာရှိတယ်တချို့လည်းမယုံလို့ပေါ့နော်တချို့လည်းပဲကြီးညိုခြင်းလို့မေးတာစာတလုံးမှမတက်တဲ့ပုဂ္ဂိုလ်ကယဟန္တာဖြစ်ပြီးတော့စာရိပေတွေကိုပြောနိုင်နေတာဆိုတော့အံ့ဩကြတာပေါ့အဲ့ဒီမှာဆရာတော်ကြီးပြောတာဗာပြောတော့ဆိုတော့ဒီဇန်နေအဘိညာဉ်တွေဆိုတာကမရှိတာကိုအရှိလို့ရတဲ့တူကြောင့်သူတို့ကခက်တယ်တဲ့ဒီဝိပဿနာတရားမတရားဖို့တရားဆိုတာကရှိတာကိုအမှန်တိုင်းနားလည်အောင်ကြိုးရကြအောင်သူတို့ကအဲ့ဒါနဲ့စာလို့ရှိရင်သူတို့ကလွယ်တယ်လို့ဆိုရက်အဲ့လိုပြောတာသဘောပေါက်လားပြောရင်တာကဘာလဲဗျဒီသဘာဝတရားတွေဆိုတာသူတို့ကပင်ဘောကအရှိတရားတကယ်အမှန်တရားကိုကသာနားလည်အောင်ကြိုးစားခြင်းသိရှိလို့နားလည်အောင်ကြိုးစားမယ်ဆိုရင်တနေ့မှသိကိုသိရမယ်သဘောပေါက်ရလားဗျနော်အခုဦးဇင်းဗာပြောနေတာတော့ဒီသဘာဝတရားတွေရဲ့အနိစ္စဆိုတာအလွန်ထင်ရှားတဲ့အချက်ပဲကိုကလုံးဝမျက်ကွယ်ပြုတ်ထားလို့တာနဲ့ကိုယ့်ရဲ့ဉာဏ်ထဲမှာမထင်ရှားတာသိအောင်ဘလောက်မှအာယုံမဆိုင်လို့နော်သိဖို့အတွက်ဘလောက်မှကိုယ်မှကြိုးစားအထောက်မှုမရှိလို့မသိရတာဘောပေါက်လားဒါကိုသိဖို့အတွက်ကိုယ့်ဘဝတည်းကအချိန်တွေဘလောက်ပေးမလဲပေးနိုင်ရင်ပေးနိုင်တယ်လို့မသိနိုင်ဘူးလားသိနိုင်တယ်အခုပြောနေတာကဒါစဉ်းစားပုံလေးကိုပြောတာပါနော်အချိန်ကာလနဲ့ပိုင်းခြားပြီးတော့ဆိုရမှာစို့မနေ့တုန်းကဒကာဓမ္မတို့အရင်တို့ပြောခဲ့တယ်ဆိုခဲ့တယ်စားခဲ့တယ်တောက်ခဲ့တယ်ဝမ်းသာခဲ့တယ်ဝမ်းနည်းခဲ့တယ်အချမ်းသာခဲ့တယ်ဆင်းရဲခဲ့တယ်အမျိုးမျိုးပေါ်တယ်တကယ်ဖြစ်ခဲ့တာနော်တကယ်လည်းရှိခဲ့တာနော်မနေ့တုန်းကအဲ့ဒါတွေအခုဘယ်ရောက်သွားမရှိတော့လုံးဝထာဝရပျောက်ကွယ်သွားပြီဘယ်တော့မှပြန်ပြီးတော့မတွေ့နိုင်တော့အဲ့ဒီတုန်းကအတွေ့အကြုံလေးကိုမှတ်သားထားတဲ့သင်ညာရဲ့အစွမ်းကြောင့်ပြန်စဉ်းစားလိုက်ရင်တော့တချို့လည်းရေးလေးတော့ပေါ်သေးတယ်ဒါပေမဲ့မပေါ်တာပဲပြန်စဉ်းစားလို့မရတော့တာပဲများပါတယ်
မနေတော့ငါဖြစ်ခဲ့တာတွေရဲ့အပုံတသိန်းပုံလို့တပုံတောင်ဦးဇင်းတို့ကောက်ကောက်မှတ်မိဖို့မလွယ်။တရားစဉ်းစားကြည့်နော်ဘလောက်ပျောက်ပြက်သွားလဲဆိုတာပြီးပြီးပျောက်ပျောက်ပဲနော်တကယ်ဘဝကကိုယ့်ထင်ရနေတာထင်နေတာဟုတ်လားအကုန်လုံးပြီးပြီးပျောက်ပျောက်နေရှိပဲတွေ့ကြုံရတဲ့အနေအထားလေးကတွေ့ရယုံကြုံရယုံလေးပဲအကုန်လုံးလက်လွတ်လိုက်ရတယ်အကုန်လုံးရှုံးလိုက်ရတယ်မနေ့တုန်းကအနေအထားလေးတွေအဲ့လိုပဲမနေ့တုန်းကအနေအထားလေးတွေပြန်စဉ်းစားပါဦးနော်တဖြည်းဖြည်းနဲ့အတိတ်ဆိုတာကိုအလွန်နီးကပ်တဲ့အနေအထားအထိဒကာဓမ္မတို့ဦးဇင်းတို့စဉ်းစားကြည့်တတ်ဖို့လိုတယ်လွန်ခဲ့တဲ့အလွန်ဝေးကွာတဲ့ကာလကအတိတ်တည်တာနဲ့အတိတ်လို့အမည်ရတာမဟုတ်ခုတင်လေးဖြစ်ခဲ့တဲ့အနေအထားကိုကတကယ်တော့ဘာဖြစ်သွားတော့အတိတ်ပဲလေအတိတ်ဆိုရင်မရှိတော့ဟုတ်လားအဲ့တော့အတိတ်ကိုအလွန်နီးကပ်အောင်ကိုဘယ်လောက်စဉ်းစားနိုင်မလဲတောက်လျှောက်ပဲနော်တောက်လျှောက်ပဲဖြစ်ပြီးတော့စောစောကဖြစ်ခဲ့တာဘာဖြစ်သွားပြီတော့အတိတ်ဖြစ်သွားပြီနော်အတိတ်ကဘယ်လောက်မြန်တော့ဘယ်လောက်နီးတော့အခုပြစ္ဆုတ်ပံနဲ့အတိတ်နဲ့ကဘယ်လောက်မြန်တော့ဘယ်လောက်နီးတော့နော်အတိတ်နဲ့ပြစ္ဆုတ်ပံနဲ့ဘယ်လောက်ကတ်နေတော့ပြောဖို့တောင်မလွယ်ဘူးဟုတ်တယ်မဟုတ်လားအခုဖြစ်ပြီးတော့အခုအတိတ်ဖြစ်သွားပြီလေအဲ့ဒါအခုဟာကနောက်ထပ်အတိတ်ဟုတ်တယ်မဟုတ်လားဒါပါလေအချိန်ကာလလေးနဲ့ပိုင်းဖြတ်ပြီးတော့ပိုင်းခြားပြီးတော့ဒါလူငယ်လေးတွေဘဝရဲ့သဘာဝကိုနော်ကနဦးစိတ်ဝင်စားတဲ့စိတ်ကလေးဖြစ်မယ်ဆိုရင်ကိုအလွန်ကျင်တဲ့ဆရာကောင်းတယ်ဒါကိုတကယ်နားလည်အောင်လုပ်မယ်ဆိုရင်တော့အရင်ကောင်းမယ်ပေါ့နော်နားလည်အောင်လုပ်ဖို့အတွက်အချိန်မပေးနိုင်သေးဘူးဆိုရင်တော့စိတ်ဝင်စားမယ်ဆိုရင်တော့တော်တော်ဦးဇင်းတို့ကတော့စိတ်ထဲမှာသဘောကျတော့ဒါလည်းစိတ်ဝင်စားလို့လည်းပဲဒီနေရာတော့ရောက်လာတာပေါ့လေဟုတ်လားတဘဝရဲ့မတည်မြဲတဲ့သဘာဝဖြစ်ပေါ်နေတဲ့သဘာဝတရားတွေရဲ့မတည်မြဲတဲ့သဘာဝဆိုတာတကယ်စဉ်းစားကြည့်မယ်ဆိုရင်စိတ်ဓာမယဉာဏ်နဲ့တောင်လက်မခံနိုင်ကြပါမှမရှိဘူးအကုန်လုံးပြီးခဲ့တာပဲဘာမှပြန်ပြီးတော့ရှာလို့ဖွေလို့စုပ်လို့ကိုင်လို့မရတော့ဟုတ်လားဆက်သွားနေတာအလွန်မြန်နဲ့နှုံးထားနဲ့သွားတယ်နော်ဒါလေဒီဆိုဘုရားကြီးရဲ့အသုံးလုံးမှာအလွန်လျင်မြန်စွာဖြစ်ပေါ်နေတယ်ဘလောက်မြန်လဲဆိုတာကိုဘလောက်ထက်တဲ့ဉာဏ်နဲ့ကြည့်နိုင်မလဲဆိုတာပေါ်မှာမူတည်တယ်ဟုတ်လားကိုမြတ်စွာဘုရားအဲ့ဒါတွေကိုပြောတာပါလောကကြီးကပညာရှိတွေကမရှိဘူးလို့ပြောတာကိုပဲငါကလည်းမရှိဘူးလို့ပြောတာပါပညာရှိတွေကရှိတယ်လို့ပြောတာကိုပဲငါကလည်းရှိတယ်လို့ပြောတာပါအဲ့ဒီစကားလုံးလေးတွေကိုမှတ်မိဖို့လိုတယ်နော်မရှိဘူးဆိုတာဘာလဲမြဲသောခိုင်ခံသောမဖောက်ပြန်သောယုံနာခန္ဓာဆိုတာမရှိဘူးရှိတယ်ဆိုတာဘာလဲမမြဲသောနော်မဖောက်ပြန်သောနော်မမြဲသောဖောက်ပြန်သောခန္ဓာတွေကြလည်းရှိတယ်လို့ပြောတာအဲ့ဒါမြတ်စွာဘုရားကဘာဆက်ပြောလို့ဆိုတော့ငါကားတဲ့ဟောဒီခန္ဓာ၅ပါးရဲ့မတည်မှုမမြဲမှုကိုငါရဲ့ဉာဏ်နဲ့တည်တည်ချာချာရှင်းရှင်းလင်းလင်းပြီးပြီးပြင်းပြင်းသိတဲ့မြင်တဲ့အတွက်ကြောင့်လောကကြီးကိုဒီအကြောင်းအရာတွေကိုငါပြောပြတယ်တဲ့နော်ဒါတွေကမတည်ဘူးမမြဲဘူးဆိုတော့ရှင်းရှင်းလင်းလင်းငါဟာဖွင့်ပြတယ်နော်ဒါကိုတင်ပြထားတယ်သူပြောထားတယ်ပေါ့ဒါပေမဲ့ဉာဏ်မျက်စိကမ်းကြတဲ့ပုံကိုယ်တွေကဒါကိုမသိမမြင်နိုင်တော့အဲ့ဒီလူတွေအတွက်ငါကဘာလုပ်ရမှာတော့တဲ့အဲ့လိုလေးတောင်ပါသေးတယ်အဲ့ဒီသုတ်တန်ထဲမှာဟုတ်လားသူမြင်လို့မြင်တဲ့အတိုင်းအမှန်ကိုချပြထားတယ်မမြင်တဲ့လူတွေအတွက်သူဘာတတ်နိုင်မှာတော့လို့ပြောတာဟုတ်လားအဲ့ဒီမှာမြတ်စွာဘုရားဘာဆက်ပြောတုံဆိုတော့ယန္တို့တဲ့နော်ရွှွညွန်နေတဲ့ကနေပြီးတော့ပရမကြာဆိုတော့ပေါက်လာတယ်နော်ရေကန်နေရွှွညွန်နေတဲ့ကတော့ကြာလေးပေါက်လာတယ်ဒါပေမဲ့အဲ့ဒီကြာပွဲမှာတော့ရေတွေညွန်နေရွှွနေအညစ်အကြေးတွေလိမ့်ကျန်နေတယ်ဆိုတာမရှိဘူးတဲ့အဲ့လိုပဲဒီတတ္တလောကကြီးတွေဟူသောကိလေသာတွေထူပြောတဲ့အနေအထားတွေကနေပြီးတော့အလုံးကိုသိတော်မူမြင်တော်မူတဲ့သမ္မာသမ္ဗုဒ္ဓဘုရားဆိုတာဖြစ်လာတယ်ဒါပေမဲ့အဲ့ဒီမြတ်စွာဘုရားမှာဒီလောကနဲ့လိမ့်ကြံတဲ့ကန့်ညီတယ်ဆိုတာမရှိဘူးတဲ့ဟုတ်လားဒါလေးကိုရည်ရွယ်ပြီးတော့တုတ်တန်ကိုပုပ္ပတုတ်တန်လို့နာမည်ပေးထားတာမြတ်စွာဘုရားကသူ့ကိုယ်သူဘာနဲ့ဥမာပေးတာတော့ကြာပန်းများနဲ့ဥမာပေးတာဟုတ်လားအညစ်အကြေးတွေရွှွညွန်နေတဲ့ကထွက်လာပြီမလို့အညစ်အကြေးတွေရွှွညွန်နေလိမ့်ကြံနေတယ်ဆိုတာတော့မရှိဘူးနော်အသိဉာဏ်ရှိတဲ့ပုဂ္ဂိုလ်တွေဆိုတာလည်းပဲအသိဉာဏ်မရှိတဲ့ဒီကြားထဲကနေပြီးတော့မဖြစ်လာတော့ဖြစ်ပေါ်လာတာပဲလေသူเจ้าတရားနဲ့သူပေါ့ဟုတ်လားအဲ့တော့အသိဉာဏ်ရှိသွားပြီဆိုတော့လည်းပဲသိသွားပြီဆိုတော့လည်းပဲအဲ့ဒီအညစ်အကြေးတွေနဲ့အဲ့ဒီပုဂ္ဂိုလ်ဟာမလိမ့်ကြံဘူးလို့ဒီလိုလည်းပဲချစ်တင်ပြီးတော့နားလည်ဖို့မလိုဘူးလားလိုတယ်အဲ့တော့ဦးဇင်းတို့ပြောနေတာဒီခန္ဓာ၅ပါးနဲ့ဆက်ဆက်တဲ့မြတ်စွာဘုရားရဲ့ဟောပြောချက်လေးတွေကိုပြောပြအောင်ဟုတ်လားအဲ့တော့ပြောခဲ့တာတွေအကုန်လုံးကိုဦးဇင်းတို့ပြန်ပြီးတော့ချုပ်ကြည့်မယ်နော်
လောကကြီးမှာတတ္တဝါတွေရဲ့အစဉ်တန်းကိုသူတို့သိထားတဲ့အသိဉာဏ်ကိုပဲကြည့်ပြီးတော့ဝေဖန်ကြရတာအကဲဖြတ်ကြရတာပုထုဇဉ်ရဲ့လို့ရှိတယ်အရိယာရဲ့လို့ရှိတယ်ဒါကြီးကျယ်တဲ့ကိုပြချမ်းသာမှုကြီးပေါ့နော်အရိယာတွေဆိုတာတော့ကိုယ်နဲ့မဆိုင်သေးလို့တာထားလိုက်ဟုတ်လားကိုယ်နဲ့ဆိုင်တဲ့ပုထုဇဉ်ဆိုတာမှာပုထုဇဉ်ကဘယ်နှမျိုးရှိတော့2မျိုးအန္တပုထုဇဉ်ရဲ့ကလျာဏပုထုဇဉ်ရဲ့အန္တပုထုဇဉ်ဆိုတာကတိတင်တိတိုက်တဲ့တဘာဝအစစ်အမှန်တွေရဲ့အပေါ်မှာတိတဲ့မြင်တဲ့ဉာဏ်ကင်းနေတဲ့ပုဂ္ဂိုလ်ကိုအန္တပုထုဇဉ်လို့ပြောတာကလျာဏပုထုဇဉ်ဆိုတာကတိတင်တိတိုက်မြင်တဲ့တဘာဝတရားအစစ်အမှန်တွေနဲ့ပတ်သက်ပြီးတော့တိတဲ့မြင်တဲ့ဉာဏ်ရှိတဲ့ပုဂ္ဂိုလ်ကိုကလျာဏပုထုဇဉ်အဲ့ဒီမှာလေဒီစောဘုရားကြီးကနော်ခန္ဓာအာယတနာဓာတ်သစ္စာပရိစ္ဆေသမုပ္ပါအစရှိတဲ့လေးနေတဲ့ဒီတရားတွေရဲ့အပေါ်မှာနော်သင်ယူမှုရှိတယ်မေးမြန်းမှုရှိတယ်နာယူမှုရှိတယ်မှတ်သားထားတာဆောင်းထားတာရှိတယ်စဉ်းစားဆင်ခြင်ထားတာတွေရှိတယ်ဒါဆိုလို့ရှိရင်အဲ့ဒီပုဂ္ဂိုလ်ကိုကလျာဏပုထုဇဉ်လို့ပြောပဲဒီသဘာဝတရားတွေနဲ့ပတ်သက်ပြီးတော့သင်ယူထားတာလည်းမရှိဘူးမေးမြန်းစုံစမ်းတာလည်းမရှိဘူးဘာမှနားထောင်ထားတာလည်းမရှိဘူးမှတ်သားထားတာလည်းမရှိဘူးစဉ်းစားဆင်ခြင်တာလည်းမရှိဘူးဒီ၅လုံးကလည်းပဲဆက်ဆက်နေတယ်နော်ပထမသင်ယူရတယ်အခုဒါတကယ်တမ်းကတော့သင်နေတာပဲဗျဟုတ်တယ်မဟုတ်လားသင်ယူတယ်နော်သင်ယူရင်လည်းပဲမပြည့်စုံသေးဘူးဘာလို့ဖို့လို့ဆိုတော့မင်းမြန်စုံစမ်းဖို့လိုသေးတယ်ဒါကိုစိတ်ဝင်စားတယ်ဆိုတဲ့သဘောနော်မေးတယ်ဆိုတာကတော့သူကစိတ်ဝင်စားတော့ဒီထဲမှာကိုနားမလည်တာတွေကသေချာဖို့တစ်ခုကတော့ပါမှာပဲလေပါရင်မေးမှအချိန်တို့အတွင်းမှာထိထိရောက်ရောက်သိမှာမသိတာကြီးကိုမသိတယ်လို့ထားလိုက်မယ်ဆိုရင်လွယ်လွယ်ကူကူသိဖို့ဆိုတာမလွယ်ဘူးနောက်တိုက်ဆိုင်မှုရှိလာတယ်ပြောတဲ့လူကပြောလိုက်တယ်ကိုသိချင်တယ်ဟဲအဲ့ဒီချိန်မှာသိသွားတယ်အချိန်လေးအများကြီးစောင့်ရတယ်အဲ့ဒါမေးတာကအရင်လောက်ရကျိုးနဲ့တဲ့အလုပ်လို့ဦးဇင်းထင်တယ်ဒါကြောင့်တချို့မေးကျင်တာလေးတွေအရင်ကိုသိကျင်တာလေးတွေရှိရင်စာလေးနဲ့ရေးပြီးတော့ဒါဦးဇင်းတို့မေးနိုင်တယ်ပေါ့ဒါမေးနိုင်တယ်ဆိုတာကဟိုကဖြေနိုင်လိမ့်မယ်တိတိကျကျကြီးကြုတ်သိတယ်ဆိုတဲ့သဘောမျိုးနဲ့ပြောတာမဟုတ်သိရင်လည်းပဲသိတဲ့လောက်လေးပြောပြရတာပေါ့ဆိုတဲ့အနေအထားနဲ့ပြောပြတာဒါဦးဇင်းတို့လည်းပဲအများကြီးသိတဲ့အထက်မှာပါပါအောင်ဒါပေမဲ့တရားဓမ္မတို့မသိတာတွေကိုများကိုသိနေတာရှိလို့ရှိရင်တော့လည်းပဲကိုလည်းပဲပြောပြရတဲ့ကုသိုလ်ကိုယူရမယ်ပေါ့ဟုတ်လားဒါမေးမြန်းဖို့ဆိုတာအလွန်ရေးကြည့်တယ်အချိန်တို့အတွင်းမှာထိထိရောက်ရောက်သိနိုင်တယ်ငါပြောတာကိုနားထောင်တယ်ဆိုတာတော့သူကလည်းသူစိတ်ဝင်စားတာသူပြောမှာလေဟုတ်တယ်မဟုတ်လားအဲ့တော့ကိုသိကျင်တဲ့နဲ့သူပြောတာနဲ့ကဓာတ်ထိလာတိုက်ဆိုင်နေတယ်ဆိုတော့အလွန်ကောင်းမယ်ပေါ့သူပြောနေတာကတစ်မျိုးကိုသိကျင်တဲ့ကတစ်မျိုးဆိုလို့ရှိရင်ဒါလွဲနေသေးတာဟုတ်တယ်မဟုတ်လားအဲ့တော့မေးလိုက်မယ်ဆိုရင်တော့သူကလည်းအဲ့ဒါကိုသိပြီးသားဖြစ်မယ်ဆိုရင်မကောင်းဘူးလားကောင်းတယ်အမေးခံရတဲ့ပုဂ္ဂိုလ်ကလည်းအလွန်ကျင့်တတ်တယ်တကယ်ကိုချင်းစာကြည့်ပါကိုသိတာလေးကိုမေးမယ်ဆိုရင်သဘောကျတယ်ဟုတ်လားဒါကြောင့်သင်ယူရမယ်မေးမြန်းရမယ်ပြီးရင်မတော့ရနော်သင်ယူရမယ်မေးမြန်းရမယ်နားထောင်ရမယ်နော်ပြီးရင်နားထောင်ရမယ်နော်အများကြီးကိုကောင်းတဲ့ကိုလက်ခံပေးရမယ်ပေါ့နော်အချက်လက်တွေကိုလက်ခံပေးရမယ်ပြီးရင်ဘာလုပ်ရမလဲဆိုတော့မှတ်သားရမယ်ဒါရဏနော်နားထောင်ထားတာလေးကိုအတိအမှတ်ကလေးပြုရမယ်ဒါကိုတန်ဖိုးထားပြီးတော့ထပ်မှတ်ရအောင်မယ်နော်မိုးဆိုတော့ဘုရားကြီးပြောလို့ဒီဘက်နားကထောင်ပြီးတော့ဟိုဘက်နားကထွက်သွားတယ်တော့ထောင်ထွက်တယ်မဖြစ်စေကြနဲ့နားတော့ထောင်တာပဲပြန်ထွက်သွားမှတ်မထားလိုက်ဘူးသူ့ကိုဆွဲမထားလိုက်ဘူးဟုတ်လားတော့ကြားလိုက်ရရင်ဘာလို့ဖို့လို့တော့အနှစ်သာရရှိတာလေးကိုမှတ်ရမယ်ဟုတ်လားမှတ်တယ်ဆိုတာပြန်ပြီးတော့စဉ်းစားတာဒါကတော့ဦးဇင်းနားလေသူပြောတာပါထပ်စဉ်းစားကြည့်ခဏစဉ်းစားကြည့်အများကြီးစဉ်းစားလို့ချင်းကြာတော့ဘာဖြစ်တော့မှတ်မိသွားရောဟုတ်တယ်မဟုတ်လားဒါကြောင့်ဦးဇင်းတို့သင်ယူရမယ်မေးမြန်းရမယ်နားထောင်ရမယ်မှတ်သားရမယ်ပြီးရင်ဘာလုပ်ရမလဲပစ္စဝခဏတဲ့စဉ်းစားဆင်ခြင်ရမယ်တဲ့ဒါသဘာဝကြမကြဟုတ်မဟုတ်စဉ်းစားအောင်နော်အလွန်မှပဲအစီအစဉ်တကျပြောထားတဲ့စကားလုံးလေးတွေလို့မဆိုနိုင်ဘူးလားဆိုနိုင်တယ်အဲ့လိုမျိုးလေးနဲ့တဲ့အကြောင်းအရာတွေနဲ့ပတ်သက်ပြီးတော့အဲ့ဒီအချက်တွေရှိမှအဲ့ဒီပုဂ္ဂိုလ်ကိုကလျာဏပုထုဇဉ်လို့ဆိုပဲအဲ့ဒါတွေမရှိဘူးဆိုရင်အန္တပုထုဇဉ်ဖြစ်တယ်ဆိုဒါကြောင့်အဲ့ဒီအချက်တွေတဲကဒီနေ့ခန္ဓာ၅ပါးအကြောင်းကိုဒီချိန်မှာဦးဇင်းတို့ပြောပါနော်ညရောက်ရင်တော့တရားလေးနည်းနည်းရှိရှိဟောမယ်ပေါ့နော်အဲ့တော့မနေ့ဖြန်မှာဦးဇင်းတို့၃ချိန်2ချိန်လောက်တရားအတူလေးဟောမယ်ပေါ့နောက်နေ့မှာလည်းပဲအဲ့လိုလေးဟောပြီးတော့ခန္ဓာရဲ့အာယတနာရဲ့ဓာတ်ရဲ့သစ္စာရဲ့ပရိစ္ဆေသမုပ္ပါရဲ့ဒီ၅ချက်တော့အနည်းဆုံးပြောနိုင်လိမ့်မယ်ပေါ့နော်အချိန်တိုလေးအတွင်းမှာနော်အချိန်ရှည်ပြောမှ3ချိန်လောက်ရှိမယ်အဲ့ဒါကတော့
နော်ဦးဇင်းတို့စိတ်ထဲမှာပြောခြင်းတဲ့အရာလေးတွေဝယ်စုပြီးတော့ပြောလိုက်မယ်ပေါ့အဲ့တော့ဒီကနေ့ဦးဇင်းတို့ခန္ဓာ၅ပါးနဲ့ပတ်သက်ပြီးတော့နာယူခဲ့ရပြီခန္ဓာ၅ပါးနဲ့ပတ်သက်ပြီးဦးဇင်းတို့ဘာတွေပြောလိုက်တော့နော်ဓမ္မဂတိကဆိုတာဘယ်လိုပုဂ္ဂိုလ်မျိုးကိုပြောတာတော့ခန္ဓာ၅ပါးရဲ့ပုံမှာညီငွေမှုဖြစ်အောင်ဆွဲမဲ့မှုကင်းအောင်ချုပ်ငြိမ်းအောင်ဟောပြနိုင်တဲ့ပုဂ္ဂိုလ်ကိုဓမ္မဂတိကဓမ္မနုဓမ္မပฏิပန္နသူတော်ကောင်းတရားအလျော်တဲ့အကျင့်ကိုကျင့်တယ်ဆိုတဲ့ပုဂ္ဂိုလ်ကဘယ်လိုပုဂ္ဂိုလ်မျိုးကိုပြောတာတော့ခန္ဓာ၅ပါးရဲ့ပုံမှာညီငွေမှုရှိအောင်ဆွဲမဲ့မှုကင်းအောင်ချုပ်ဆုံးမှုဖြစ်အောင်ကျင့်သုံးတဲ့ပုဂ္ဂိုလ်ကိုဓမ္မနုဓမ္မပฏิပန္နနောက်ဒိဋ္ဌဓမ္မနိဗ္ဗာန်ပတ္တအခုလုံးလုံးစင်နိဗ္ဗာန်ချမ်းသာကိုမျက်မှောက်ပြုရတယ်ဆိုတဲ့ပုဂ္ဂိုလ်ဘယ်လိုပုဂ္ဂိုလ်မျိုးကိုပြောတာတော့ခန္ဓာ၅ပါးရဲ့ပုံမှာညီငွေပြီးတော့ဆွဲမဲ့မှုကင်းပြီးတော့ခန္ဓာ၅ပါးရဲ့ပုံမှာအကိလေသာချုပ်ငြိမ်းအောင်ကျင့်သုံးနိုင်တဲ့ပုဂ္ဂိုလ်ကိုခုပစ္စကမျက်မှောက်မှာပဲနိဗ္ဗာန်ချမ်းသာကိုမျက်မှောက်ပြုတယ်လို့ဆိုရမယ်တဲ့ဒါလေးပြောရတယ်နော်နောက်ဆက်ပြီးတော့ပြောတာပါတော့ခန္ဓာ၅ပါးနဲ့ပတ်သက်ပြီးတော့မြတ်စွာဘုရားပေးထားတဲ့ဥပမာရုပ်အစုအဝေးကြီးကဘာနဲ့တူတော့ရေမြုပ်တုံးကြီးနဲ့တူတယ်နောက်ခံစားမှုအစုအဝေးတွေကတော့ရေလှိုင်းရေပွက်ကလေးများနဲ့တူတယ်ဟုတ်လားမှတ်သားမှုတင်ညာတွေရဲ့အစုအဝေးကတော့ဘာနဲ့တူတော့တန်လျက်နဲ့တူတယ်နော်အလိမ်ညာသဘောနောက်ပြုလုပ်မှုသင်္ခါရတွေရဲ့အစုအဝေးကတော့မပြောတုံးများနဲ့တူတယ်အနှစ်သာရမရှိတဲ့သဘောတိမှုဝိညာဉ်တို့ရဲ့အစုအဝေးကတော့မျက်လှည့်ဆရာများနဲ့တူတယ်လှည့်စားတတ်တယ်ဆိုတဲ့သဘောဟုတ်လားလှည့်စားတယ်ဆိုတာကတော်တော်စဉ်းစားရကောင်းတယ်နော်လှည့်စားသွားတာဒီခါလေးတိရတဲ့တောင်လှည့်စားခံရတာရှိတယ်နောက်စောစောကတင်ညာကတည်င်းပေးမှားတာသဘောပေါက်ရဲ့လားအေးဒါခန္ဓာ၅ပါးနဲ့ပတ်သက်ပြီးတော့ဒါဥစဉ်မြတ်စွာဘုရားပေးထားတဲ့ဥပမာတစ်ခုနောက်ဆုံးပုပ္ပသုတ်တံမှာကျတော့ဗာပြောလိုက်တော့လောကကြီးကငါဘုရားနဲ့ညှင်းခုန်နေတယ်ငါဘုရားကတော့လောကကြီးနဲ့ညှင်းခုန်ပါအောင်ပညာရှိတွေကမရှိဘူးလို့ပြောတဲ့အရာကိုပဲငါကလည်းမရှိဘူးလို့ပြောပါတယ်ပညာရှိတွေကရှိတယ်လို့ပြောတဲ့အရာကိုပဲငါကလည်းရှိတယ်လို့ပြောပါတယ်တဲ့ပညာရှိတွေကမရှိဘူးလို့ပြောတာကဘယ်လိုဟာမျိုးတော့နော်မြဲသောခိုင်ခံသောတည်တံသောမဖောက်ပြန်သောနော်ယုံနာခန္ဓာဆိုတာလောကမှာမရှိဘူးဟုတ်လားမမြဲသောမခိုင်ခံသောဖောက်ပြန်သောယုံနာခန္ဓာအစုဝေးတာနဲ့ရှိတယ်မရှိဘူးရှိတယ်ဆိုတာအစစ်အမှန်ကအဲ့ဒါပဲဟုတ်လားအဲ့ဒါကိုပဲမြတ်စွာဘုရားကလည်းမရှိတာကိုမရှိဘူးလို့ပြောတယ်ရှိတာကိုရှိတယ်လို့ပြောတယ်မတည်မြဲတဲ့ဒီခန္ဓာရဲ့အကြောင်းကိုမှန်မှန်ကန်ကန်သိရလို့မတည်မြဲဘူးလို့ငါကမှန်မှန်ကန်ကန်ပြောပြထားတာကိုမသိကြတဲ့မမြင်ကြတဲ့ပုံကိုယ်တွေကိုငါဘာတတ်နိုင်မလဲလို့ဒါလေးပြောတာလည်းမှတ်မိရမယ်နော်ပြီးတော့ကြာပန်းဒီရွှွညွန်နေတဲ့ကနေထွက်လာတယ်ပြီးတော့ရွှွညွန်နဲ့လိမ့်ကြံတယ်ဆိုတာမရှိဘူးအဲ့လိုပဲမြတ်စွာဘုရားလောကကြီးကနေပြီးတော့ဖြစ်ပေါ်လာတယ်ဒါပေမဲ့လောကနဲ့လိမ့်ကြံတယ်ကန့်ညီတယ်ဆိုတာမရှိဘူးလို့ဒီလိုပြောတာဒါကြောင့်ပြည်တော်ပေါင်းသူတော်ကောင်းတို့ခန္ဓာ၅ပါးနဲ့ဆက်ဆက်တဲ့တရားဒေသနာတွေပြောမယ်ဆိုရင်အများကြီးပြောလို့ရပါတယ်အဲ့တော့အဓိကပြောလို့ရင်းကတော့အဲ့ဒါပဲနော်ခန္ဓာ၅ပါးဆိုတာဘယ်လိုသဘောရှိတယ်ဥမာလေးတွေနားလည်ရမယ်ပြီးရင်ခန္ဓာ၅ပါးရဲ့အဓိကနော်တဘာဝဖြစ်တဲ့မတည်မြဲမှုအနိစ္စလက္ခဏာအဓိကတော့အဲ့ဒီအနိစ္စလက္ခဏာအဓိကပဲနော်ဒုက္ခတို့အနတ္တတို့ဆိုတာကအနိစ္စကိုတကယ်သိတာမြင်တာများမဆိုရင်အလို့လို့နားလေသဘောပေါက်လာမဲ့အချက်တွေလို့ဦးဇင်းတို့ထင်ပါတယ်ဟုတ်ရဲ့လားအနိစ္စကိုသိဖို့အရေးကြီးဆုံးပဲအဲ့ဒီအနိစ္စကိုသိဖို့အတွက်ဦးဇင်းလူငယ်တွေအတွက်ရည်ရွယ်ပြီးတော့ဗာပြောခဲ့တော့အချိန်ကာလလေးနဲ့ကပ်ပြီးတော့စဉ်းစားကြည့်အောင်ခုတင်လေးဖြစ်ပျက်ခဲ့တဲ့အနေအထားတွေတောင်တကယ်ကတော့မရှိတော့ဘူးဟုတ်ရဲ့လားဒီလိုပဲလေဆက်ပြီးတော့ဖြစ်သွားအဲ့ဒါလည်းမရှိတော့ဘူးဆိုတော့ပြီးသွားမှာပဲအဲ့ဒါလိုနဲ့နောက်ဆုံးအပီကြီးပြီးသွားဘောနော်တဘဝအတွက်ဒါဟာဘဝပဲလေဟုတ်တယ်မဟုတ်လားဘလောက်ကြီးကျယ်လဲဘလောက်ခမ်းနားလဲဘလောက်လူချင်းမမောစရာကောင်းတယ်လို့မေးရင်သူ့ရဲ့တဘာဝအစစ်မှန်ကတော့ဘာမှမမောစရာမရှိတဲ့မကြီးကျယ်တော့မခမ်းနားတော့အကောင်းမဟုတ်